တဲ့ကျေးဇူးတင်တယ်ကျွန်တော်ညီကောင်မောင်နှမတွေစိတ်သဘောတညီတညွတ်တယ်နဲ့ကိုရောထံကိုလာရတဲ့အတွက်ကျေးဇူးတော်ကိုချီးမွမ်းနေဝိညာဉ်တော်ဖျားကိုရောကိုယ်တိုင်ပဲအုပ်စုတဲ့ကိုရောအလင်းနဲ့တန့်ရှင်းခြင်းနဲ့မှနှစ်သက်ွယ်ဖြစ်စီပါသမတရားကိုလည်းကိုရောကိုယ်တိုင်ပဲတုံ့တင်ဖွင့်ပြအလင်းပေးမှဖြစ်လို့ချီးမွမ်းပါတယ်ရှင်းလင်းတဲ့စိတ်နဲ့မှတ်မိတဲ့ဉာဏ်ပညာတွေနဲ့ကြွယ်ဝစီပါယေရှုခရစ်တော်ဖျားနာမ၌စက္ကန့်အနံ့ပါလေဖျားရှင်အာမင် Alright ဖျားကလူကိုဖန်ဆင်းပြီးတော့အေဒင်အရက်မှာထားတာအေဒင်ရက်မှာထားအဲ့တော့အေဒင်ရက်မှာဖျားလူကိုထားတဲ့ရည်ရွယ်ချက်ရှိတယ်အဲ့တော့အဲ့ဒီရည်ရွယ်ချက်ကဘာလဲဆိုရင်များပြားစွာမွေးမြေတစ်ပြင်လုံးကိုပြည့်စည်၍နိုင်ပြီးလို့ရှိရင်အဲ့ဒီအရက်မှာရှိတဲ့အရာတွေကိုအုပ်စုအဲ့ဒါဘုရားရဲ့အဲရည်ရွယ်ချက်အကျံစီဖြစ်တယ်ဘုရားရဲ့ရည်ရွယ်ချက်အကျံစီဖြစ်တယ်အဲ့တော့ဘာကြောင့်လဲဆိုလို့ရှိရင်အဲဘုရားကအေဒင်နဲ့အေဒင်အရက်မှာနေတဲ့လူနဲ့အဲ့တော့ကျမ်းစာမှာဒီအတိုင်းအဲပုံမှန်ပဲဖတ်ကြည့်လိုက်လို့ရှိရင်အေရင်ကအရင်ဖြစ်တယ်လူကနောက်မှရောက်တာတကယ်တမ်းဖျားသိရှိခံစားစီချင်တာကြတော့အေရင်ကိုဖျားလှုပ်ရတဲ့ရည်ရွယ်ချက်ဟာလူနေစရာအဖို့ဖြစ်တယ်ဒါကြောင့်အေရင်မရှိခင်တည်းကလူဟာရှိပြီးသားဖြစ်တယ်လူဟာရှိပြီးသားဖြစ်တယ်လို့ပြောတဲ့အတွက်ဗမာရှိတာလဲဆိုတော့ဖျားရဲ့အထဲမှာလူကရှိပြီးသားဖြစ်တယ်။ဒါကြောင့်အေရင်မရှိခင်တည်းကဖျားရဲ့အထဲမှာရှိတဲ့လူဟာဖျားရဲ့တဒံတော်အတိုင်းပဲဖြစ်တယ်။အေရင်အရက်ဟာအေရင်အရက်မှာသစ်ပင်ရှိတာကောင်းတယ်။မြေကြီးရှိရင်လည်းကောင်းတယ်။အဲတောသားရဲ့တရိစ္ဆာန်တွေရှိတာလည်းကောင်းတယ်ရေရှိရင်လည်းကောင်းတယ်လေရှိရင်လည်းကောင်းတယ်လေထဲမှာပြန်နေတဲ့ငှက်တွေလည်းကောင်းတယ်အေရင်အရက်မှာမကောင်းတဲ့အရာဘာတစ်ခုမှမရှိဘူးသူကကောင်းတယ်ဆိုတော့အဲ့တော့အဲ့အရက်ကိုကောင်းတဲ့အရာတွေရှိတဲ့အရက်ကိုလူရောက်သွားတဲ့အခါကျတော့ဒါကျွန်တော်တို့ကဘာဦးကျမ်းမှာသိပြီးသားဖြစ်တယ်အလွန်ကောင်းတယ်လူဖြစ်လူကိုပန်ဆင်းပြီးတဲ့အခါဘုရားပြောတဲ့စကားအလွန်ကောင်းတယ်ဆိုတော့ကောင်းပြီးသားအရက်ဟာလူရောက်သွားရင်ပူကောင်းသွားတယ်ဆိုတဲ့အာကိုဖခင်ကသိရှိခံစားစီ။ဒါကြောင့်ကျွန်တော်တို့ရှိတဲ့အရက်ဟာကျွန်တော်တို့ကိုဖခင်ထားထားတဲ့အရက်ဟာကောင်းတယ်။ဘာကြောင့်ဒီလူပြောတာလဲဆိုရင်အေရင်အရက်ဟာလူတိုင်းတော့မနေရဘသူပဲနေရလဲဆိုရင်ဖခင်တဒံတော်နဲ့တညီတဒံနဲ့ဖန်ဆင်းခံရတဲ့အပြစ်ကင်းတဲ့သူပဲနေရအာမင်အဲ့တော့ကျွန်တော်တို့ကိုဖခင်ကယေရှုခရစ်တော်အားဖြင့်တဒံကိုပြန်ရစေပျောက်ဆုံးသွားတဲ့ဖခင်ရဲ့တဒံဆိုတော့ဖခင်တဒံပျောက်ဆုံးသွားတဲ့ဖခင်တဒံကိုပြန်ရစေဒါကောလောသဲ 1:15 မှာဆိုပြောတယ်အဲထိုသားတော်သည်မျက်မြင်မရသောဖခင်သခင်တဒံတော်ပုံတဒံတော်ဖြစ်တယ်လို့ပြောတဲ့အတွက်ယေရှုခရစ်တော်ကိုကေတင်ရှင်အရှင်သခင်အဖြစ်လက်ခံယုံကြည်ပြီးတဲ့သူကဖခင်ရဲ့တဒံကိုပြန်ရပါတယ်ဖခင်တဒံရပါဒါကြောင့်ဖခင်တဒံကိုရပြီးတဲ့သူကိုဖခင်ကပမာထားလဲဆိုလို့ရှိရင်အခုနပြောတဲ့အေဒင်ဆိုတဲ့အရက်မှာထားတယ်ဆိုရင်အေဒင်မှာအေဒင်အရက်မှာလူနဲ့တူတာဘာမှမရှိဘူးလူနဲ့တူတဲ့ဟာလူနဲ့တူတာဘာမှမရှိဘူးလူတော့လူဟာရောက်သွားရင်လေသူနဲ့တူတဲ့သက်ရှိဘာမှမရှိဘူးတစ်ပင်မှာအသက်ရှိလားရှိတယ်ဒါပေမဲ့လူလိုဘုရားတဒံမရှိဘူးငှက်တီမှာအသက်ရှိလားရှိတယ်လူလိုဘုရားတဒံမရှိဘူးတောသားရဲ့တရိတ်ဆန်ရေထဲကငါအားလုံးဟာလူနဲ့မတူတဲ့အရက်မှာလူဟာနေရကိုယ့်ကိုဘုရားထားရင်ကိုနဲ့မတူတဲ့အရက်မှာဖျားထားတာဒါဆိုရင်အဲ့ဒီအရက်မှာထားတာဖျားကငါ့ကိုငါနဲ့မတူတဲ့သူတွေ
ရှိတဲ့အရာမှာငါ့ကိုထားတာဒုက္ခရောက်စေခြင်းလို့ပေါ့ကူနေရထိုင်ရအဆင်မပြေမင်းအဲ့မှာနေခြင်းတလူနေกว่าဆိုပြီးတော့ပြစ်ထားတာပေါ့အခုနပြောသူတို့အဲ့ဒီအရက်ကိုလူရောက်သွားရင်အဲ့ဒီအရက်ဟာပို၍ပို၍ကောင်းမွန်တိုးတက်သွားတယ်ကောင်းမွန်တိုးတက်သွားတယ်ဒါကြောင့်ဖရာရဲ့တရံနဲ့တဏီတရံနဲ့ဖန်ဆင်းခံရတဲ့လူရဲ့အထဲထဲမှာသစ်ပင်တွေကိုပြုစုစောင့်ရှောက်ဖို့ဉာဏ်ပညာဖရာပေးတယ်မြေစီမြေလွာတွေကိုထိမ့်သိမ့်စောင့်ရှောက်ဖို့ဉာဏ်ပညာဖရာပေးတယ်တောသားရဲ့တရိษံတွေကိုထိမ့်သိမ့်စောင့်ရှောက်ဖို့ဉာဏ်ပညာပေးတယ်လေတွေကငက်တွေရေတွေကငါးတွေရေတွေရေတွေကိုထိမ့်သိမ့်စောင့်ရှောက်ဖို့ဤဉာဏ်ပညာတွေအားလုံးကိုဖရာကအဲ့ဒီလူထဲထဲမှာပေးထားပြီးသားဖြစ်ဧရင်မှာရှိတဲ့လူမှာဉာဏ်ပညာနှမျိုးရှိတယ်ဉာဏ်ပညာနှမျိုးရှိတယ်ပထမတစ်မျိုးကထာဝရဘုရားကိုကြောက်ရွံ့သိကျွမ်းတဲ့ဉာဏ်ပညာဒုတိယတစ်မျိုးကသူ့ရဲ့ဝန်ကျင်ကိုထိမ့်သိမ့်ပြုစုစောင့်ရှောက်တိုးပွားဖို့ဉာဏ်ပညာဒါကြောင့်ကျမ်းစာမှာအဲ့ကဘာဦးကျမ်းမှာပြန်ဖတ်ရင်ဘာစကလုံးကိုတွေ့ရလဲဆိုလို့ရှိရင်အေဒီအရက်ကိုတဲ့ပြုစုစောင့်နေစေခြင်းကလူကိုထားတာပြုစုတခုကပြုစုဖို့တခုကစောင့်ကြောက်ဖို့ပြုစုတယ်ဆိုတာရှိပြီးသားဟာတွေတိုးပွားလာဖို့အတွက်အရေးချင်းတွေတိုးပွားလာဖို့အတွက်ဆိုတော့ထားထားပေးတယ်စောင့်ရှောက်တယ်ဆိုတော့ရှိပြီးသားအရာတွေမပြည့်စည်သွားအောင်ရန်သူကလာပြီးတော့တိုက်ခိုက်လို့မရအောင်ထိခိုက်လို့မရအောင်အဲ့အတွက်ထားထားပေးဒါကြောင့်လူမှာဖျားကိုတိကျွမ်းခြင်းဉာဏ်ပညာလည်းရှိသလိုလူရဲ့ဝန်းကျင်မှာဖျားရဲ့အလိုတော်အတိုင်းကြီးထွားတိုးပွားဖို့ဉာဏ်ပညာကိုလည်းဖျားကပေးထားကိုယ်ကိုဖျားထားထားတာအဲ့ဒီအရာအတွက်ဖြစ်တယ်။ဒါကြောင့်များပြားစွာမွေးပါမြေတစ်ပြေလုံးကိုပြည့်စည်၍နိုင်ပါအုပ်ဆိုးပါလို့ပြောရင်တိုးပွားရမယ့်အရာကတဏ္ဍာန်နဲ့ညီတဲ့လူတွေတိုးပွားရမှာလူတွေတိုးတိုင်းတော့ဖျားအလိုတော်မဟုတ်ဘူး။လူအဲ့ဒါကိုလည်းကျွန်တော်တို့ဟိုနည်းနည်းပိုင်းခြားနားလည်ဖို့လိုတယ်။လူတွေတိုးတိုင်းတော့ဟိုဖျားအလိုတော်မဟုတ်ဘူး။ဖျားတိုးစီခြင်းတာကသူရဲ့တဏ္ဍနဲ့တဏီတဏ္ဍနဲ့ရှိတယ်သူရဲ့တဏ္ဍနဲ့တဏီတဏ္ဍနဲ့ရှိတဲ့သူတွေတိုးမှပဲတဏ္ဍနဲ့ညီတယ်ဆိုတော့ကျွန်တော်တို့အားလုံးသိပြီးသားမျိုးပုံတူတာကွာဖယားနဲ့တူတာဖြစ်တယ်ဖယားဝင်နေလို့ရတယ်ဖယားဝင်အလုပ်လုပ်လို့ရတယ်ဖယားသူ့ဘုံကိုထင်ရှားပြလို့ရတယ်အဲ့ဒီလူတွေကိုပဲဖယားကတိုးပွားတိုးပွားစေတယ်ဒါကြောင့်ယေရှုခရစ်တော်အားဖြင့်ကျွန်တော်တို့ကိုရွေးနှုတ်ခဲ့တယ်ပြီးတော့အာရန်နားမထောင်ခြင်းအားဖြင့်ပျောက်ဆုံးသွားတဲ့အဲတဲ့တံကိုဘုရားကကျွန်တော်တို့ကိုပြန်ရစေယေရှုခရစ်တော်အားဖြင့်ကျွန်ုပ်သည်ဘုရားတဲ့တံနဲ့ညီသောလူအစ်စ်ပြန်ဖြစ်သွားတယ်သို့တော့ဤလူအစ်စ်ဖြစ်ပေမဲ့ဘုရားရဲ့ဂုဏ်အရေးချင်းနေတော့လူသေးတယ်သူကယေရှုခရစ်တော်ရဲ့ဇာရိတအရေးချင်းတွေကျွန်တော်တို့အထက်ထဲမှာလူသေးတယ်ကျွန်တော်တို့ကပျောက်ဆုံးသွားတဲ့တဏ္ဍကိုပဲပြန်ရတာယေရှုခရစ်တော်ရဲ့စိတ်ဆန္ဒသဘောထားမျိုးကျွန်တော်တို့အထက်ထဲမှာမရှိသေးဘူးအဲ့တော့ sorry အာရန်လုံးကတော့တဏ္ဍရှိတယ်နားမထောင်ခြင်းအပြင်အဲ့ဒီတဏ္ဍမှာပျောက်သွားဆိုတော့အေရင်ရက်ကနေလည်းနင်ထုတ်ခံရဖခင်တူပွားစီတဲ့အရက်ကနေဆုတ်ယုတ်ခြင်းတွေကိုပြန်ရောက်အခုယေရှုခရစ်တော်ဆိုတာနောက်ဆုံးသောအာရန်ဒါကောရိန္သုတော်နောက်ဆုံးသောအာရန်ဆိုတော့ပထမလူအာရန်ကတော့အသက်ရှင်တဲ့တတ္တဝါဖြစ်တယ်။အခုနောက်ဆုံးသောအာရန်ဖြစ်တဲ့အပြစ်သားအတွက်လဝါကားတိုင်းမှာကိုစားအပြစ်ဒဏ်စီရင်ခြင်းခံခဲ့တယ်။အသွေးသောတကြွခြင်းခံ၃ရက်မြောက်တဲ့နေ့မှာရှင်ပြန်ထမြောက်ပြီးတော့အခုတည်ခြင်းကိုအောင်နေလောကကိုအောင်တဲ့စီရင်ပိုင်တဲ့အခွင့်တကူရှိသမျှကိုခံရတဲ့တရားပြည့်စုံစေတဲ့ယေရှုခရစ်တော်ကြတော့အသက်ရှင်စေတတ်သောဝိညာဉ်လို့တော့ပါဘူးအသက်ရှင်စေတတ်သောဝိညာဉ်လို့ပြောတဲ့အတွက်မြန်မာလူတော့ရှင်းတယ်အင်္ဂလိပ်လူတော့ကျွန်တော်ကမတတ်ဘူးအဲ့တော့မြန်မာလူကတော့အသက်ရှင်စေတတ်သောလို့ပြောတဲ့အတွက်အဲ့ဒီခရစ်တော်ကကျွန်တော်တို့အထဲထဲရောက်ရင်ကျွန်တော်တို့ကအသက်ရှင်တတ်တဲ့သူဖြစ်သွားတယ်အာမင်အသက်ရှင်တတ်တဲ့သူပြဒါဆိုရင်
ကျွန်တော်အဲ့ဒါလေးကိုအစတော့ကဆရာကြီးပြအများကြီးနဲ့ဝင်ကားလာကြားတယ်အသက်ရှင်စီတတ်သောဥညင်ဘာပြောတာအသက်ရှင်စီတတ်သောဥညင်ရှင်နေတယ်ဆိုရင်လည်းရှင်နေတယ်ပေါ့ဘာရှင်စီတတ်တယ်ဆိုတော့မလို့လေနောက်မှဆိုတော့ငါတို့မှမရှင်တတ်တာငါတို့မရှင်တတ်လို့ရှင်တတ်အောင်သူကနေပြီးအထဲတက်ကနေဂျေစုပြုတယ်ဆိုတာကိုပြန်ခံစားရအာမင်အဲ့ကကျတော့အော်အဲ့ကြမှာရှင်ပေါလုပြောတဲ့ငါတော့တည်သွားပြီပြီအခုရှင်သေးတယ်ဒါပေမဲ့ငါအခုရှင်နေတာငါကိုယ်တိုင်ရှင်တာမဟုတ်ဘူးအခုနအသက်ရှင်စီတတ်တဲ့ဝိညာဉ်ဖြစ်တဲ့ခရစ်တော်ကငါအထဲတည်းကနေရှင်ပြီးရှင်ပြီးနေတာအဲ့ဒါကိုငါရဲ့စိတ်နှလုံးစိတ်ဆန္ဒသဘောထားကသဘောတူဝန်ခံဖွင့်ပြီးနေတဲ့အတွက်ငါကဖျားအလိုတော်အတိုင်းအသက်ရှင်တတ်တော်သူဖြစ်ပါတယ်အာမင်အဲ့တော့ကြည့်သားအဲ့တော့အီရင်အရက်ကိုတိုးပွားစေခြင်းနဲ့အာရန်ရဲ့အထက်ထဲမှာဖျားထည့်ပေးထားတယ်ဟာရှိတယ်အဲ့ဒီသရံနဲ့ညီတဲ့အာရန်ရဲ့အထက်ထဲမှာဗာထည့်ပေးထားတယ်ဆိုတော့ဥယျလေအပင်ကိုကောင်းမကောင်းသိကြရပင်အသည့်ကိုမစားနဲ့စားတဲ့နေ့မှာအေကန်အမှန်တည်ရမယ်အဲ့ဒါဖခင်ရဲ့နှုတ်ကပတ်တော်အဲ့ဒီနှုတ်ကပတ်တော်ကိုထည့်ပေးတာလေအေရင်အရက်မှာတူပွားစီခြင်းနဲ့ကောင်းကြီးမင်္ဂလာဖြစ်စီခြင်းနဲ့ကြွယ်ဝစီခြင်းနဲ့လူကိုအုပ်ဆိုးစီခြင်းနဲ့ဖခင်ကအဲ့ဒီနှုတ်ကပတ်တော်ကိုထည့်ထားတယ်။ဒါကြောင့်ကောင်းမကောင်းသိကြွမ်းရာအပင်ရဲ့အသီးကိုမစားနဲ့လို့ဖခင်ပြောတဲ့အတွက်ဟုတ်ကဲ့ကျွန်တော်သဘောပေါက်ပါပြီအသက်ပင်ရဲ့အသီးကိုပဲစားရမယ်ဆိုတဲ့အရာအေးအဲ့ဒါသဘောပေါက်ကောင်းမကောင်းသိကြွမ်းရာအပင်ရဲ့အသီးကိုမစားနဲ့ဆိုတော့ကျွန်တော်ကမစားရင်ပြီးရောလားဆိုတော့မဟုတ်ဘူးဟုတ်ကဲ့ကျွန်တော်အသက်ပင်ရဲ့အသီးကိုတော့စားပါမယ်ဆိုပြီးတော့ဝန်ခံဖို့အဲ့ဒါပြောလိုက်အဲ့ဒီကောင်းကောင်းတည်ကြဲအပင်အသီးကိုမစားနဲ့စားတဲ့နေ့မှာအေကန်မှတေရမယ်ဆိုတဲ့နှုတ်ကပတ်တော်ကိုလူရဲ့အထဲထဲမှာထည့်ပေးလိုက်အဲ့ဒါလူကိုကောင်းစားစေခြင်းနဲ့လူကိုတိုးတက်စေခြင်းနဲ့လူကိုအုပ်ဆိုးတဲ့အရာမှရှိစေခြင်းနဲ့ဘုရားကအာဒံရဲ့အထဲထဲမှာထည့်ပေးလိုက်တဲ့နှုတ်ကပတ်တော်ဒါကြောင့်ကျွန်ုပ်အထဲထဲမှာဤကမ္ဘာမတီးမရှိခင်ကရှိတဲ့နှုတ်ကပတ်တော်ဖြစ်တဲ့ဒါယောဟန်1ထဲမှာပါတယ်ယေရှုကိုခရစ်တော်ကိုကျွန်ုပ်အထဲထဲမှာထည့်ပေးထားတာဟာကောင်းမကောင်းနဲ့ကျွန်ုပ်အသက်ရှင်ဖို့မဟုတ်ဘဲနဲ့အသက်ပင်ဖြစ်တဲ့ယေရှုခရစ်တော်အတီးတီးတီးတဲ့ယေရှုခရစ်တော်ရဲ့အုပ်ဆိုးခြင်းကိုသဘောတူဝန်ခံစားသုံးပြီးတော့ကြီးထွားတိုးပွားမှုအတွက်ဖြစ်တယ်ဆိုတဲ့အရာကိုပြန်ပြီးနားလည်အကြောင်းယောဟန်ခရစ်ဝင်ကျမ်းအခန်းကြီး6ထဲမှာပါ6ထဲမှာ6 50ခွန်လောက်မှာထင်တယ်ဆိုတော့ငါခမီးတော်ရဲ့အလူတော်ငါလည်းခမီးတော်ရဲ့အလူတော်ဆောင်ပြီးတော့ဒီလောကမှာအသက်ရှင်နေငါ့ကိုစားတဲ့သူကငါအဖြစ်အသက်ရှင်လိမ့်ဆိုတော့ယေရှုကိုစားသုံးခြင်းအပြင်စားတယ်ဆိုတာစိတ်နှလုံးတွေကသဘောတူဝန်ခံအသက်ရှင်ခွင့်ပေးနေတာဟာစားနေခြင်းဖြစ်တယ်။အဲ့လိုသဘောတူဝန်ခံအသက်ရှင်ခွင့်ပေးနေခြင်းအပြင်ကျွန်ုပ်တို့ဟာကောင်းမကောင်းနဲ့အတိအသက်ရှင်ခြင်းမဟုတ်ဘဲနဲ့ခရစ်တော်အပြင်အသက်ရှင်တဲ့သူဖြစ်ခရစ်တော်အပြင်အသက်ရှင်နေတဲ့သူကပဲဖခင်ကိုတိကျွမ်းကြီးဉာဏ်ပညာနဲ့ကြီးထွားတိုးပွားသလိုဖခင်ထားထားတဲ့ဝန်ကျင်မှာကောင်းကင်အဖမြေကြီးပေါ်မှာဘလူဖြစ်စီခြင်းတည်းဆိုတာကိုသဘောပေါက်နားလည်ခံစားပြီးကောင်းကြီးပေးတော်သူဖြစ်ကောင်းကြီးရရှိခံစားစီပြီးဖြစ်သွားတယ်။ဒါကြောင့်ပထမအချက်အနေနဲ့ဗာလဲဆိုရင်ကျွန်ုပ်အထဲထဲမှာနှုတ်ကပတ်တော်ထည့်ထားပေးခြင်းဟာကျွန်ုပ်ကိုယ်တိုင်နဲ့အတူကျွန်ုပ်ရဲ့ဝန်ကျင်မှာဖခင်ရဲ့ကောင်းမြတ်ခြင်းနေဖခင်ရဲ့အသက်ရှင်ခြင်းနေဖခင်ရဲ့တန့်ရှင်ခြင်းနေဖခင်ရဲ့လွတ်ချင်းချမ်းသာတွေဖခင်ရဲ့တိုးပွားခြင်းတွေကိုရရှိခံစားဖို့ဖြစ်တယ်။ဒါကြောင့်သင်တစ်ပင်ကိုသွားပြီးပြဿနာမရှာနဲ့။ဟုတ်တယ်နော်။ตาရဲ့တရိဆန်တွေကိုသွားပြီးပြဿနာမရှာနဲ့။ငားတွေကိုသွားပြဿနာမရှာနဲ့။ကိုယ်ရည်တွေကိုပြဿနာမရှာနဲ့။နားမထောင်တဲ့အာရန်ရဲ့ကြာစင်ပြီးနောက်ပိုင်းမှာလူဟာသူ့ရဲ့ဝန်းကျင်ကိုအကုန်ပြဿနာရှာတော့တာ။တဲ့ပင်นี่လည်းမဟုတ်ဟုတ်လိုက်ခုတ်ပလိုက်တာပဲဟုတ်တယ်မလားအဲ့တော့သရိစံนี่လည်းအကုန်နည်းနည်းဆိုစားဖို့ပဲဒီကောင်တတ်စားပြစ်မယ်ဆိုတဲ့ဟာမျိုးပေါ့ဥပမာပြောတာပါအဲ့တော့ဟိုငက်တွေ့ရင်လည်းပြစ်ချင်း
ငါတွေ့ရင်လည်းများခြင်းမဟုတ်ရင်လည်းအလောက်အလျှောက်ကျွန်တော်ဟိုမှာ YouTube မှာတစ်ခေါက်တွေ့တယ်ငါကိုများပြီးတော့သူတို့အနောက်တိုင်းသားတွေဗာများလှုပ်တယ်ငါကြီးများပြီးအကောင်ကြီးကြီးရတာကဓာတ်ပုံရရိုက်ပြီးတစ်ခါပြန်လို့တော်တော်ဒုက္ခပေးတာပဲခွာစားမလားဆိုတော့လည်းမဟုတ်ပြန်များပြီးတော့ဓာတ်ပုံရပြီးတော့ပြန်လွတ်လိုက်တာဒါဘာလို့တာလဲအဲ့တော့ဆိုတော့ဘုရားလေကြဆင်းပြီးတဲ့နောက်ပိုင်းမှာတဒံပြောက်ပြီးနောက်ပိုင်းမှာဖယားလူတဲ့မှာအလုတ်လုတ်လို့မရတဲ့နောက်ပိုင်းမှာလူဟာသူ့ရဲ့ဝန်းကျင်အတွက်ပြဿနာကောင်ပဲဖြစ်သွားတာရိုးရိုးရှင်းရှင်းပြောရင်ဟုတ်တယ်မလားတကယ်တော့ကိုရောက်တဲ့နေရာတိုင်းကဘာဖြစ်လဲအဲမင်္ဂလာရှိပြီးကောင်းစားသွားရမှာအဲ့တော့ကိုကိုလူချင်းမပြောနဲ့ကိုရောက်သွားရင်အာရန်အဖြစ်မွေးတဲ့သူပြောတာနော်ဟိုစကားနားမထောင်တဲ့အာရန်အဖြစ်မွေးတဲ့သူသူရောက်သွားတဲ့အရက်ကတော့ဟင်းမလာနဲ့ပဲသူနဲ့ဆိုဟင်းတော်ပြီရပြီပဲဖြစ်သွားတာလူကအဲ့လောက်အခြေအနေဆိုသွားဟိုတရိษံဆိုရင်တော့လွတ်အောင်ပြေးရတော့တာပေါ့တော့အဲ့တော့အဲ့ဒါဘုရားအကြံစီပေါ့အခုကျေးဇူးတော်ကြောင့်ကျွန်တော်တို့ကိုဘုရားကခရစ်တော်အားဖြင့်တည်တံကိုပြန်ရစေတယ်နှုတ်ကပတ်တော်ကိုထည့်ပေးထားတယ်အဲ့ဒီနှုတ်ကပတ်တော်ဆိုတာစကလုံးတက်တက်မဟုတ်တော့ဘဲနဲ့ပုပ်ကိုရောမြတ်ကိုယ်တိုင်ကကျွန်ုပ်အထဲကနေအသက်ရှင်ပေးခြင်းအားဖြင့်ဖခင်ရဲ့ကောင်းကြီးမင်္ဂလာကိုအရင်ဆုံးခံရတဲ့သူကကျွန်ုပ်ရဲ့ဝန်းကျင်ပေါ့ကျွန်ုပ်ကိုယ်တိုင်ဖြစ်တာအာမင်ဤကဘာမတီးမရှိခင်တည်းကကောင်းငင်ပုံနဲ့ဆိုင်တဲ့ခတ်သိမ်းသောဓမ္မမင်္ဂလာရှိသမျှကိုခံရတဲ့ခရစ်တော်ဟာကျွန်ုပ်အထဲတဲကိုရောက်လာပြီဖြစ်တဲ့အတွက်ကျွန်ုပ်ကနေတဆင့်အခြားသူကိုထိတွေ့ရင်ဘာကောင်းကြီးလဲဆိုရင်ယုတ်ဝိထုမဟုတ်ဘူးနော်ယုတ်ဝိထုမဟုတ်ဘူးခရစ်တော်ရဲ့အသက်ရှင်ခြင်းဆိုတဲ့ကောင်းကြီးမင်္ဂလာကောင်းကြီးမင်္ဂလာကောင်းကြီးမင်္ဂလာစီးသွားတာဒီအဲ့ဒါဆာလံ133ထဲမှာပါတယ်ဖျားထားတဲ့ဝန်းကျင်မှာညီကိုရီသဘောတူပြီးပေါ့ရင်အာယုံဝဲဥကောင်းကနေစပြီးတော့မုတ်စိတ်ကနေလေစုတ်ကနေထဏတစ်ခုလုံးမှာအဲ့ဒါဆိုတော့စဉ်းစားတယ်ဘာရည်တွေများဘာစီတွေများဘာဘိတ်သိက်တွေများကြလဲလို့ဖန်ရင်းဖန်ရင်းနဲ့အသက်ရှင်ခြင်းအခွင့်ပြုသောကောင်းကြီးမင်္ဂလာအာမင်အဲ့ဒီအသက်ရှင်ခြင်းကောင်းကြီးခရစ်တော်ရဲ့အသက်ရှင်ခြင်းကိုရသွားရင်လေလူဟာလွတ်မြောက်သွားဘာနဲ့မှမလဲနိုင်အဲ့တော့ကျွန်တော်ဒီဘက်မှာအင်္ဂလိပ်တွေလုတ်တယ်ဟိုပင်လယ်ထဲမှာကျွန်းတွေမှာသွားလုတ်တဲ့အခါကျတော့လူတွေမှာကြည့်ရင်လေလူတွေမှာလူအပ်ချက်တွေအများကြီးပဲကိုလည်းပြီးနိုင်တယ်လို့ကိုစီကိုဘုရားပြင်ဆင်ပေးတော့ရှိတဲ့အရာတွေကအဝတ်စားရရင်အဝတ်စားပေးတယ်စားစရာရှိရင်စားစရာပေးတယ်အဲပညာရေးကဏ္ဍမှာဟိုကုညီတို့ရတဲ့သာသမီတွေအတွက်ကုညီတို့ရတဲ့ကုညီပေးဒါပေမဲ့ကျွန်တော်သိတယ်ဒါအဓိကမကြောက်ဘူးဆိုတော့သိတယ်အဲ့တော့ဒါပေမဲ့ဆရာကြီးအဲ့မှာလူတဲ့နေရာတွေအဲ့ဒီနေရာတွေလိုအပ်တဲ့ရှိရင်သုံးပေးပါဆိုရင်ပို့ပေးရင်တော့ကျွန်တော်ကသုံးလိုက်တယ်ဒါပေမဲ့ကျွန်တော်သိတယ်သူတို့လည်းပြောတယ်ပေးတူတဲ့သူတွေဒါအဓိကပါလို့ပြောတော့ခရစ်တော်ကိုယက်သွားဖို့ကျွန်တော်ပြီးနိုင်ရင်ယေရှုပြောထားလို့နှစ်ထည်ရှိရင်တစ်ထည်ပြီးပါလားတစ်ထည်ပဲပြီးနိုင်တာကိုမှလူတာ90လောက်လူတာကိုမှရှိတာနှစ်ထည်ပြီးလိုက်တော့တစ်ထည်ဆိုကိုကတစ်ထည်ပဲကျန်တာနောက်ထပ်၄ထည်ပြီးပါအောင်ဆရာဆိုပြီးဆရာမရှိဘူးဥပမာပြောတာဒါပေမဲ့ခရစ်တော်ကိုယက်သွားတဲ့အခါကျတော့အိုးရေအောက်ကိုဆင်းငုတ်ရင်လဲသူတို့ဖျားသက်သေခံစားငါးပိုင်းရင်လဲဟိုအုံးကုန်းပေါ်မှာအုံးမီတက်ရင်လဲဖျားသက်သေခံစားရတော်တဲ့တောင်ထဲမှာဥယျာဉ်လုံးရင်လည်းဖျားသက်သေခံစားရတာ။ဒါကြောင့်လဲဆိုတော့အတူရှိသွားတာ။အတူရှိသွားတာ။အဲ့ခါကျတော့ဩငါတို့ကိုဖျားကပေးတာကငါတို့နေဖို့စားဖို့ဆိုတဲ့ခီခန္ဓာအသွေးအသားအတွက်တင်တော့ပေါ့။အဲ့လောက်တင်ဖို့ကောက်။တကယ်တော့အဲ့ဒါတွေအားလုံးအတွက်လည်းဖျားပေးပြီးသား။ဒါပေမဲ့အဓိကငါတို့ကိုပေးတာကခရစ်တော်ကိုပေးတာ။အာမင်။အဲ့ဒီခရစ်တော်ကိုယက်နေလို့ငါအခုကျန်စကားနဲ့ပြောရင်အခုကာလကဆိုးရုပ်တဲ့ကာလဆိုးကလည်းဆိုးရုပ်ကလည်းရုပ်အဲ့ဒီကာလထဲမှာရောက်နေတာဆိုးရုပ်တက်တက်လောက်ဆိုရင်တော့နည်းနည်းပြန်ပြင်လို့ရကောင်းရမယ်ရုပ်ပါရုပ်တော့ပြီးရောတိုးတက်စရာအကြောင်းမရှိတော့ဘူးအဲ့တော့အဲ့ဒီထဲမှာအသက်ရှင်ရက်တည်ဖို့ဆိုရင်မလွယ်ဘူးလွယ်ဘူးအဲ့တော့ယေရှုခရစ်တော်အားဖြင့်ပဲတည်တံလဲပြန်ရတယ်နုတ်ကပတ်တော်စီဖြစ်တဲ့သူကိုယ်တိုင်ကိုလည်းကျွန်တော်တို့အထဲထဲမှာထည့်ပြီးတော့အသက်ရှင်စေတယ်အဲ့ဒါကြောင့်မလို့ကျွန်တော်တို့ဟာကိုယ်တိုင်ကောင်းကြီးခံရတော်သူဖြစ်စလို့ကျွန်တော်တို့နဲ့မတူညီတဲ့ဝန်းကျင်ဟာဘုရားရဲ့ကောင်းမြတ်ခြင်းတွေနဲ့ကြီးထွားတူပွားဖို့ဖြစ်တယ်အာမင်အဲ့တော့နောက်တစ်ခုနောအီးဟာ
နောဤရဲ့ခေတ်ကာလဟာကပောင်းကျန်ခန်းကြီး6ပါပါနောဤရဲ့ခေတ်ကာလဟာအာမြေတစ်ပြည်လုံးကပုတ်ဆက်လူတွေရဲ့စိတ်နှလုံးဟာဆိုးညစ်ခြင်းတသက်ရှိတယ်အာဓမအမှုနဲ့ပြည့်တဲ့ကာလအဲ့ဒီကာလမှာနောဤတယောက်တည်းဖြောက်မှတ်သူဖြစ်နောဤနဲ့သူ့မိသားစုပေါ့နော်သူ့မိသားစုဖြောက်မှတ်သူဖြစ်ဟာအဲ့တော့အဲ့ကာလမှာဥသာကပောင်းကျန်အခန်းကြီး9အငယ်တက်လောက်ပါဗျာဤကာလမျိုးတွင်သင်သည်ငါရှိ၌ဖြောင့်မတ်ကြောင်းကိုငါတိမြင်သည်ဖြစ်၍ဒါနောအေးကိုဖရာပြောတဲ့စကားဒီကာလကြီးမှာမင်းကငါရှိမှာသူကဖရာရှိမှာနော်ဖြောင့်မတ်တယ်ဆိုတာကိုတဲ့တိပြီးတော့တိယုံတသက်ဖို့ဘူးအေးနောအေးရဲ့သတင်းကိုကြားတယ်ကြားတဲ့အတွက်အေးနောအေးကဖြောင့်မတ်တယ်ဖြစ်တယ်ဆိုတဲ့အရာကိုဖရာကနောအေးကိုမတွေ့ရပဲကြားတာမဟုတ်ဘူးတိမြင်သည်ဆိုတော့လက်တွေ့ကိုတွေ့မြင်ခံစားရတယ်ဖရားရဲ့ရှေ့မှာကိုထင်ထင်ရှားရှားဖြစ်နေတဲ့အရာကိုပြောအဲ့တော့နောအေးကသူ့ရဲ့ခေတ်ကာလကကောင်းတဲ့သူမရှိတယောက်မြမရှိလူတွေဟာအာရမအမှုကိုပြုပြီးတော့သူကကျန်စကားနဲ့ပြောလို့ရှိရင်ကိုကျင့်တဲ့အကျင့်ကိုနှစ်သက်တယ်တဲ့ကိုလှုပ်ချင်အောင်လှုပ်ပြီးကိုဟာကိုကျင့်နဲ့နေတာအဲ့ဒီခေတ်ကာလနောအေးရဲ့ခေတ်ကာလအခုခေတ်ကာလနဲ့မတူဘူးအတူတူပါပဲပိုတော်ဆိုးသေးတယ်အခုကတော့ခြေနဲ့ယုံနေမကောက်ဘူးကသူများကခေါ်ကြချက်လို့ရအောင်ဟိသာဝိစမဟုတ်တာလို့ကိုသိပြီးတော့လူကြီးတဲ့ခေတ်အဲ့တော့အဲ့ဒီခေတ်ကာလမျိုးမှာနောအေးကဖြောင့်မတ်တဲ့သူဖြစ်တယ်ဖြောင့်မတ်တဲ့သူဖြစ်တယ်အဲ့တော့ဖြောင့်မတ်တဲ့သူဆိုတာဟိုသာအခုကျေးဇူးတော်ကာလမှာတော့ယေရှုခရစ်တော်အားဖြင့်ပေါ့နော်နှစ်ကော9:21ဘုရားကအပြစ်နဲ့ကင်းစင်တဲ့သူကိုတဲ့ငါတို့အတွက်ကြောင့်အပြစ်ရှိသောသူဖြစ်စေတယ်အကြောင်းမူကားငါတို့သည်ထိုသူအားဖြင့်ဘုရားသခင်ရှိတော်၌ဖြောင့်မတ်သောသူဖြစ်မိအကြောင်းဒီနှစ်ကော9:21မှာပြောအဲ့တော့ယေရှုခရစ်တော်အားဖြင့်ဖြောင့်မတ်တဲ့အဲ့တော့ဂလာတိ3:17မှာကျတော့ဗာပြောတယ်ဆိုတော့ဖြောင့်မတ်တဲ့သူဆိုတာတဲ့ယုံကြည်ခြင်းနဲ့အသက်ရှင်တယ်အာမင်ဖြောင့်မတ်တဲ့သူကယုံကြည်ခြင်းနဲ့အသက်ရှင်တယ်အဲ့တော့နောအေးဟာဖြောင့်မတ်တဲ့သူလို့ပြောတဲ့အတွက်သူဟာဘာနဲ့အသက်ရှင်လဲဆိုရင်ယုံကြည်ခြင်းနဲ့အသက်ရှင်တယ်။အဲကြောင့်ယုံကြည်ခြင်းဆိုတာယုံကြည်ခြင်းဆိုတာဘယ်လိုဖြစ်လာလဲဆိုလို့ရှိရင်ယောမဩဝါဒစာအခန်းကြီး30အငယ်19မှာယုံကြည်ခြင်းသည်ကြားနာခြင်းအားဖြင့်ဖြစ်တယ်။ကြားနာခြင်းသည်လည်းဘုရားသခင်၏စကားတော်အားဖြင့်ဖြစ်တယ်လို့ပြောတယ်။စကားတော်အားဖြင့်ဖြစ်တယ်လို့ပြောတယ်။အဲဒါကြောင့်နောအေးဟာဖရာရဲ့နှုတ်ဘတ်တရားစကားကိုသဘောတူဝန်ခံအသက်ရှင်နေတဲ့သူဖြစ်တယ်ဆိုတာကိုပြန်ပြီးတော့နားလည်ဒါကြောင့်ယုံကြည်ခြင်းဆိုတာဖရာစကားကိုကြားပြီးသဘောတူဝန်ခံအသက်ရှင်နေမှာအဲ့ဒါယုံကြည်ခြင်းနဲ့အသက်ရှင်တာကိုကြားခြင်းရည်ကြားကိုယုံကြည်ရည်ယုံအဲ့ဒီလိုမျိုးမဟုတ်ဘူးအဲ့ဒါဟိုတွင်းမှာနီးတူပေါ့နီးတူလိုက်လုပ်နေတာတွေကယုံကြည်ခြင်းမဟုတ်ဘူးအဲ့ဒါကိုဘာမှပြောလဲဆိုဟေပြဲ7:29မှာပြောဟေပြဲ7:29မှာနီးတူလောက်တဲ့အကြောင်းပြောတယ်အဲဣသရေလလူတို့သည်ကုန်းချောင်းသွားတဲ့ကဲ့သို့ထူထူတွေနီးတူအဲဂုတ်တူလူတို့သည်အဲခူးမြီအားထုတ်သောအခါနှစ်မြုပ်ကြိုက်တယ်အဲအဲ့လိုမျိုးရေးထားတယ်ဆိုလိုချင်တာဟောသာအဲဂုတ်ထူကနေထွက်တဲ့အခါအေဂုတ်ကနေထွက်တဲ့အခါကြာလို့ရှိရင်ဖာရောစစ်တပ်ကနောက်ကနေပြီးတော့မောရှိနဲ့ဣသရေလလူတွေလိုက်တယ်။ဣသရေလလူတွေနဲ့မောရှိနဲ့ကထွက်သွားတဲ့အခါအရှိမပင်လယ်နော်ပင်လယ်ကြီးနဲ့တွေ့တဲ့အခါမှာအနောက်ကလည်းအေဂုတ်ကလိုက်လာတဲ့အချိန်ကအနေထားကိုသူကပြောတာ။အဲ့တော့အဲ့ပင်လယ်ကြီးဖြတ်တဲ့အခါကျတော့အတူပဲပြောလိုက်။မောရှိဟာဖျားစကားကိုကြားတယ်ဘလူဖြစ်ရမယ်ဘာလို့ရမယ်ဆိုတော့ဖျားစကားကိုမောရှိကြားတယ်သူကြားတဲ့စကားကိုဣသရေလလူတွေလိုက်ပြောလိုက်တယ်ပြောပြီးတော့သူတို့ပင်လေဗါလေတောင်ပွေးကိုမြောက်တော့ပင်လေရေထချမ်းကွဲတဲ့ခါအဲ့တိုင်းပဲဖြတ်သွားတာဟိုဘက်ကန်းကိုမောရှိရောဣသရေလလူတွေရောရောက်သွားအဲ့ဒီဖျားစကားကြားပြီးကြားတဲ့အတိုင်းပဲယုံကြည်သဘောတူပြီးတော့ဖြတ်သွားတာရောက်သွားအဲ့ဒီဖြတ်သွားတာကိုမောရှိနဲ့ဣသရေလလူတွေဖြတ်သွားတာကိုဖာရောဘုရင်နဲ့အေဂုတ်ထုစစ်သားတွေဟာတွေ့ပြီးတော့မြင်ပြီးတော့မောရှိတို့နဲ့ဣသရေလလူတွေနီးတူဖြတ်သွားတဲ့အခါ
ကူးမီအားလို့ကနစ်မြုပ်ကြတယ်။ဒါကြောင့်ခုနပြောတဲ့ယုံကြည်ခြင်းဆိုတာဖခင်စကားကိုကြားပြီးသဘောတူဝန်ခံအသက်ရှင်မှအဲ့ဒါယုံကြည်ခြင်းဖြစ်သွားတာ။ငါဆုတောင်းလိုက်လို့အိမ်ရတယ်ငါဆုတောင်းလိုက်လို့ကားရအဲ့ဒါယုံကြည်ခြင်းပေါ့။အဲ့ဒါတော့အဲ့လိုယုံကြည်တဲ့ဟာကိုပြောတာပေါ့။အဲ့တော့အခုဖာရောဘုရင်နဲ့ဖာရောဘုရင်နဲ့သူ့ရဲ့စစ်သားတွေအဂုတ်လူစစ်သားတွေဟာနစ်မြုပ်သွားတယ်။မောရှိနဲ့ဣသရီလလူတွေကူးတာတော့မှရောက်တာပေါ့။ငါတို့သူတို့လိုပဲလိုက်ကူးတာပဲ။ဘာမှငါတို့အတွန့်တက်ပြီးတခြားနီးလန်းပြင်တာမဟုတ်ဘူး။သူတို့လိုပဲလိုက်လုတာပဲ။ငါတို့ကြတော့ဆုံးရှုံးသွားတယ်။ဘာကြောင့်လဲဆိုလို့ရှိရင်လူချင်းတော့အတူတူပဲ။ဖြတ်တာလည်းအတူတူပဲ။ဖျားဖြတ်ခိုင်းတာလားကို့ဟာကိုဖြတ်တာသူများဖြတ်တာတွေ့လို့မြင်တာတွေ့လို့ဖြတ်တာမြင်လို့ဖြတ်တာလားဖျားပြောလို့ဖြတ်တာအဲ့ဒါကွာပါဒါကြောင့်မောရှိကိုယ်တိုင်ဖျားစကားကိုကြားတယ်ကြားတဲ့အတိုင်းသဘောတူဝန်ခံယုံကြည်အသက်ရှင်ဟိုမှာဖျားစကားကိုမကြားတတ်တဲ့ဣသရီလလူမောရှိကနေတဆင့်ကြားပြီးတော့သဘောတူဝန်ခံပြီးသူကလည်းဖြတ်တယ်ရောက်တာအဲ့ဒီနေရာမှာယုံကြည်ခြင်းလို့ပြောတဲ့နေရာမှာဘုရားစကားကိုကြားဖို့လို့ကြားတယ်လို့ပြောတဲ့နေရာမှာတိုက်ရိုက်ကြားတာရှိတယ်တဆင့်ကြားတာရှိတယ်အာမင်တိုက်ရိုက်ကြားတာရှိတယ်တဆင့်ကြားတာရှိတယ်မောရှိဟာဘုရားစီကအတန်ကိုတိုက်ရိုက်ကြားတာကြားတဲ့အတိုင်းလဲသူသဘောတူဝန်ခံအဲ့တော့မကြားတတ်တဲ့ဣသရီလလူရှိဖျားစီကတိုက်ရိုက်မကြားတတ်တဲ့သူရှိတယ်။သို့သောမောရှိပြောတဲ့ဟာကိုသဘောတူဝန်ခံခြင်းအားဖြင့်သူတို့လည်းဖျားရဲ့စကားကိုကြားရတယ်။ဒါကြောင့်အသက်တာမှာကြည့်လိုက်ကိုယ်တိုင်ကိုဖျားပြောတဲ့အချင်းရှိသလိုတခြားသူအားဖြင့်ကိုယ့်ကိုဖျားပြောတဲ့စကားလည်းရှိတယ်။ဒီဥဆောင်တဲ့လူပဲဖြစ်ဖြစ်မိသားစုမှာအသင်းတော်မှာအဲ့တော့အခြေအနေမျိုးမျိုးမှာဘုရားကိုယ်ကိုပြောကိုယ်တိုင်မကြားတတ်ရင်လေကြားတတ်တဲ့သူနောက်ကိုနှိမ့်ချတဲ့စိတ်နဲ့သဘောတူဝန်ခံလိုက်ခြင်းအားဖြင့်ခရီးပေါက်တယ်အာမင်အဲ့တော့ကျွန်တော်တို့အသက်တာဒီလိုလေယုံကြည်သူရဲ့အသက်တာချက်ချင်းကြောင်းစင်းနိုင်ဆရာဖြစ်တာတော့မဟုတ်ဘူးတကယ်တော့တင်ယူရတဲ့အရာတွေအများကြီးပဲကျွန်တော်တို့လည်းအခုတည်းတင်ရအဲ့တော့ကျွန်တော်တို့ထက်ပိုပြီးတော့တင်ယူတတ်တဲ့သူတွေရှိတယ်ကိုရှင်ဘောလူတို့အယယတုတွင်အယယာ၌ငါတင်မိပြီငါအဲ့တော့တင်ယူလေတက်မြောက်လေစံမွေးပွဲနဲ့တွေ့လေအောင်မြင်လေတင်ယူလေတက်မြောက်လေစံမွေးပွဲနဲ့တွေ့လေအောင်မြင်လေအယယတုတွင်ဆိုတာနေရာမတူအယယာတွင်ဆိုတာအခြေအနေတွေမတူနော်နေရာမတူဘူးတွေ့ချင်သွားတဲ့အချင်းအရာတွေမတူပေမဲ့ရှင်ဘောလူကပါလို့ဆိုတင်ယူတယ်တင်ယူတယ်ဒါဖိလစ်ပီထဲမှာနော်အဲ့တော့တင်ရင်တင်ရင်တင်ရင်နဲ့ခရစ်တော်ရဲ့ဖြစ်ခြင်းတွေကိုသူ့ရဲ့အသက်တာမှာခံစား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 လာရတာနောက်ဆုံးပါဖြစ်သွားတယ်ဆိုတော့ငါကိုခွန်အားနဲ့ပြည့်စုံစေတဲ့ခရစ်တော်အားဖြင့်ခတ်သိမ်းသောအမှုကတတ်ဆွမ်းနိုင်တယ်ဆိုတာဖြစ်တယ်အာမင်ဒါပေမဲ့ကျွန်တော်တို့ကတော့ကြောင်းမြန်ဒီအလွတ်ပဲဆိုလိုက်တာမတင်ယူကျွန်တော်တို့ကြတော့ပြောင်းပြန်မတင်ယူအလို့ပဲဆိုတော့ငါ့ကိုခွန်အားနဲ့ပြည့်စုံစေတဲ့ခရစ်တော်အပြင်ခတ်သိမ်းသောအမှုကိုတတ်ဆွမ်းနိုင်တယ်ဆိုကြတာအလို့တင်ရေးပြီး post တွေပါတော့တင်လိုက်သေးတယ်တကယ်တမ်းတွေ့ကြုံလဲကြုံဝွန်ပြန်နေတာယေရှုတော်ကြောင့်ယွန်ပြန်အဲ့တော့ဆိုလိုချင်တာကလေခွန်အားကအဲ့ဒီလိုဟိုကျမ်းစာအဆိုလိုချင်တာကျမ်းစာအလို့ရလို့ဖြစ်သွားတာပေါ့တကယ်လက်တွေ့အသက်ရှင်နေတဲ့ဘက်မှာမိသားစုအတိုင်းဝိုင်းမှာအလို့ထဲမှာဟုတ်တယ်နော်အဲရဲ့ရွာထဲမှာနေထိုင်ဝင်ဝင်ကျင်းမှာငါ့ကိုဖျားသာတင်ယူစီခြင်းတည်းလဲဆိုတဲ့အရာကသိအရေးကြီးတာသိအရေးကြီးတာအဲ့တော့ပြဿနာတစ်ခုခုတွေ့ရင်ပြဿနာတစ်ခုခုတွေ့ရင်ကိုယ်တိုင်ဖြေရှင်းဖို့ထက်ဖျားငါ့ကိုဘလို့တုံ့ပြန်စီခြင်းတည်းလဲငါ့ကိုဘလို့ပြန်ပြီးတော့ဆက်ဆံစီခြင်းတည်းလဲဆိုတဲ့အရာဖြေရှင်းစီခြင်းတည်းဆိုအဲ့တော့နှလုံးသားကဖျားဘက်ကိုအရင်လဲရတယ်။အဲ့အဲ့မှာတင်ယူပြီးသားဖြစ်တယ်။အဲကြောင့်ယုံကြည်ခြင်းနဲ့အသက်ရှင်တယ်ဆိုတာဖြောင့်မတ်သူဟာယုံကြည်ခြင်းနဲ့အသက်ရှင်တယ်ဆိုတာဗျမ်းပါလားလျှောက်ရှင်တာမဟုတ်ဘူး။သူများလှုပ်တာတွေးလို့လျှောက်ထုတ်တာမဟုတ်ဘူး။သူများအာဒီကျမ်းပိုက်နဲ့အဲဖျားကျမ်းပိုက်ကြောင့်ဖျားကွယ်ပြီးတာမဟုတ်ဘူး။ကျမ်းပိုက်အလွတ်ရလို့မဟုတ်ဘူး။တချို့ကလူတော်တော်များများတော်တော်များများဆိုယုံကြည်သူတော်တော်များများအဲ
ပြဿနာတစ်ခုခုနဲ့တွေ့ကြုံပြီဆိုဘာနဲ့ကာလိုက်လဲဆိုတော့ကျမ်းပိုက်နေကကျမ်းပိုက်ဆိုတော့ဒိုင်းလွားလို့သူကလှုပ်ထားတာတခုလာပြောရင်ဒီမှာတော့ကျမ်းစာထဲမှာဒီလိုပြောတာกว่าဆိုကျမ်းစာနဲ့ကာထားတာအဲ့တော့ဟောတော့ဘာလာမမှန်တော့ဘူးကားတိုင်းတရားကကိုယ့်ကိုလာမမှန်တော့ကျမ်းစာနဲ့ကာလိုက်လို့ကားတိုင်းတရားကလာမမှန်တဲ့အတွက်ငါတည်ရမယ်ဆိုတဲ့ဟာကိုသဘောပေါက်နားလေခံစားရခြင်းမရှိတဲ့အတွက်ခရစ်တော်ရှင်ပေးနေတဲ့အရာကိုမခံစားရတော့ငါမတည်တတ်တဲ့အတွက်ဘာကြောင့်မတည်တဲ့ဆိုရင်ခုနကပြောတဲ့ကျမ်းပိုက်တွေအများကြီးရထားတာကျွန်တော်တို့ကျွန်တော်တို့ဆိုတပည့်တော်ပြည့်သင်တန်းနေတဲ့သင်တန်းမှာသမင်းတစ်နတ်စားရင်ကျမ်းပိုက်တစ်ပိုက်အလွတ်ကျရတာလေဒါဆိုရင်တစ်နှစ်ဆိုလို့ရှိရင်ကျမ်းပိုက်ကရရချီပြီးတော့ရအလွတ်ရတယ်နော်ကျမ်းပိုက်တွေအများကြီးအလွတ်ရအဲ့တော့ဒါပေမဲ့အသက်တာမှာအဲ့ကျမ်းပိုက်တွေအလွတ်ရတာအလုံးမဖြစ်ဘူးဆိုတော့နောက်နှစ်တော်တော်များများကြာမှပဲပြန်ပြီးတော့ဖရာအကုကိုတုံတင်ပြီးတဲ့အောင်သဘောပေါက်နားတယ်ဆိုတော့ကျမ်းပိုက်အလွတ်ရတာမှားတာမဟုတ်ဘူးငါကျမ်းစာသိတယ်ကျမ်းစာတတ်တယ်ဆိုတော့အဲ့ဒီအတွင်းနဲ့မာနကလူကိုမှားယွင်းစီတဲ့အရာဖြစ်သွားတော့ကျမ်းစာတော့ဖတ်ရတယ်အလွတ်ကျရတယ်ဒါပေမဲ့ကိုယ့်ကိုဖရာဘာပြောတယ်လဲဆိုတဲ့အရာကိုလည်းနေ့စဉ်နေ့စဉ်နားထောင်ဝန်ခံအသက်ရှင်နေအပြည့်စကလုံးကနေပြီးတော့အသက်ဖြစ်သွားရင်အဲ့ဒါနှုတ်ကပတ်တော်ဖြစ်သွားတာနှုတ်ကပတ်တော်နောဤလက်ထက်မှာကျန်းစာအုပ်မရှိပေမဲ့နောဤရဲ့အထက်ထဲမှာနှုတ်ကပတ်တော်ရှိတယ်မိမင်းအဲ့ဒါတော့ပေါ့ကျန်းစာမရှိဘူးနှုတ်ကပတ်တော်ရှိနှုတ်ကပတ်တော်ရှိအဲ့တော့အနှစ်ပေါင်းများစွာနှစ်ဆယ်နဲ့ချီပြီးတော့တင်မောကြီးကိုတီဆောက်နေတာနောဤရဲ့အတိုင်းတာမဟုတ်ဘူးနောဤယူထားတဲ့အမျိုးအစားမဟုတ်ဘူးနောဤနှစ်သက်တဲ့အခန်းဖွဲ့တွေမဟုတ်ဘူးအတိုင်းအတာတွေအစ်အမျိုးအစားတွေတုတ်ရမဲ့ဆေးအမျိုးအစားတွေအခန်းဖွဲ့ပုံတွေပြင်ဆင်ပုံတွေအလုံးဟာအထက်အရက်ကလာတဲ့နှုတ်ကပတ်တော်ဇစ်ဖြစ်တဲ့ယေရှုခရစ်တော်ဖြစ်စေခြင်းနဲ့အတိုင်းပဲဖြစ်နေတာဖြစ်နေတာဒါကြောင့်ဘုရားကနောင်လာမဲ့နေ့ရဲ့အနာဂတ်မှာစီရင်တော့မယ်စီရင်တော့စီရင်တဲ့အချိန်မှာသင်နဲ့သင့်မိသားစုကိုလုံခြုံတဲ့အရက်၊ကွယ်ကာပေးတဲ့အရက်နောက်ထပ်မျိုးဆက်ပေါင်းများစွာဖခင်အလုံးလုံးလို့ရမယ့်မျိုးဆက်ပေါင်းများစွာကိုတူပွားစေမယ့်အရက်ထဲမှာထားခြင်းအဲ့ဒီအရက်ကိုအခုကတည်းကဖခင်ရဲ့အလိုတော်အကြံစီတိုင်းတည်ဆောက်ဖို့အတွက်နောဤရဲ့အထက်ထဲမှာဖခင်ကနှုတ်ကပတ်တော်ကိုထည့်ထားပေးတာဖြစ်တယ်။ဒါကြောင့်မြေကြီးပေါ်မှာဖခင်ကြည့်ရင်မြေတစ်ပြင်လုံးမှာလူတွေအများကြီးကိုဖခင်တွေ့ရတယ်။ဒါကြောင့်တချို့ကပြောတယ်ငါလုတာဖခင်မြင်တယ်ငါလုတာဖခင်သိတယ်လို့ပြောတာဟုတ်တာပေါ့သိတယ်လေမြင်တယ်။ဒါပေမဲ့ဟိုမှာကြည့်မြေတစ်ပြင်လုံးမှာလူတွေအများကြီးရှိနေတာဖခင်မြင်တာပေါ့မြေလို့တော့ပြောလိုက်သေးတယ်အာဓမအမှုနဲ့ပြည့်နေပုတ်ဆက်နေတယ်စိတ်နှလုံးဆိုးညစ်ခြင်းတသက်ရှိတဲ့သူတွေအများကြီးမြင်တယ်ဒါပေမဲ့ဖခင်ရှိမှထင်ရှားတာဖြောင့်မတ်သူအာမင်နောအေးပဲထင်ရှားတယ်ဖြောင့်မတ်သူပဲထင်ရှားတယ်အဲ့ဒီဖြောင့်မတ်တဲ့သူကိုပဲမြေကြီးတစ်ပြင်လုံးမှာဖခင်စိတ်ချလက်ချနဲ့သူ့ရဲ့နှုတ်ကပတ်တော်ကိုထည့်ပေးပြီးတော့သူနောင်လာမဲ့အနာဂတ်မှာအကောင့်တွေပုံမဲ့လှုပ်ဆောင်မဲ့စီမံကိန်းတွေကိုချပြပြီးတော့တည်ဆောက်စေတာဒါကြောင့်မြေကြီးပုံမှာဘုရားစိတ်ချတာဖြောင့်မတ်သူနော်အေးမြေကြီးပုံမှာဘုရားစိတ်ချတာယေရှုခရစ်အားဖြင့်ဖြောင့်မတ်တော့ကျွန်ုပ်ကိုစိတ်ချတယ်အာမင်ဒါကြောင့်တင့်ဟိုဒီအတိုင်းငါတယောက်တည်းပြစ်နေတယ်လို့မထင်နဲ့ငါတို့မိသားစုလေးပဲကြံ့တော့တယ်မထင်နဲ့အဲ့ဒီမိသားတော့ကြံခဲ့တဲ့နော်အေးတို့မိသားစု၈ယောက်ပဲကျွန်တော်တို့မိသားစုပဲဖြောင့်မတ်သူနော်အေးပဲဖြောင့်မတ်သူကျွန်တော်တို့ကိုပဲဖရားစိတ်ချလက်ချနဲ့အခုအချိန်ထိမြေကြီးပေါ်မှာထားနေတာသူ့ရဲ့စီမံကိန်းအကြံစီတွေကိုအကောင့်ထဲပေါ်ဖို့စိတ်ချလို့ထားတာအာမင်ဘယ်သူမှကိုယ်စိတ်မချလားဖရားစိတ်ချလားအေးအဲ့ဒါအရေးကြီးတယ်ဘယ်သူမှစိတ်မချလဲအရေးမကြီးဘူးငါနဲ့ငါဖရားစိတ်ချတယ်ငါနေခြင်းလို့နေပေတော့မဟုတ်ဘူးနှုတ်ကပတ်တော်နဲ့အတူတီဆောက်နေတာတီဆောက်နေတာတီဆောက်တယ်အဲ့တော့နောဤရဲ့အတိုင်းတာတကူမှမပါဘူးဖခင်ရဲ့အတိုင်းတာနဲ့ပဲဆောက်တာဆောက်ရင်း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 နဲ့နောဤကသူ့ဆောက်တဲ့သင်္ဘောကတစ်နေ့ထက်တစ်နေ့သူ့ထက်ပိုကြီးတာအာမင်သူ့ထက်ပိုတူပါတာ
နော်အီရတော့ဒီအတိုင်းပဲသူဆောက်တဲ့အရာကပူရစ်တူပွားတာဘာကြောင့်လဲဆိုသူစိတ်ဆန္ဒတခုမှမမရှိတာကိုယ့်အသက်တာကိုကိုယ့်သဘောနဲ့ဆောက်ရင်ကိုယ်ပဲကြီးထွားပြီးတော့ဟိုပုတ်ပြတ်တဲ့သူတွေနဲ့အတူဖြစ်သွားဖခင်ဆောက်စီခြင်းနဲ့ခရစ်တော်ရဲ့အတိုင်းတာကောင်းကင်အောင်မြေကြီးပေါ်မှာဖခင်နှစ်သက်တဲ့ဇာရိတအရေးချင်းနဲ့ပြည့်တဲ့ခရစ်တော်ရဲ့စိတ်ဆန္ဒသဘောထားအတိုင်းပဲကိုယ့်အသက်တာကိုတည်ဆောက်သွားရင်ခရစ်တော်ကပဲတူပွားတူပွားလာကိုယ်ကတပြည်းပြည်းနဲ့ပြောက်သွားနောက်ဆုံးသင်္ဘောကြီးပြီးဆုံးသွားလို့အိုးအထက်ရက်ကစီရင်ချင်းမိုးတွေရွာချတဲ့အချိန်တီဆောက်နေတဲ့ကာလမှာမြင်တွေ့ရတဲ့ရှုပ်ထွေးမှုတွေမတွေ့ရတော့တီဆောက်နေတဲ့ကာလမှာကဲ့ရဲ့ပြစ်တင်ရှုပ်ချတဲ့အတန်တွေမကြားရတော့တီဆောက်နေတဲ့ကာလမှာခံစားရတဲ့ဝေဒနာတွေဒုက္ခအခက်ခဲမျိုးတွေမခံစားရတော့ဘာကြောင့်လဲဆိုလို့ရှိရင်တင်မောကြီးရဲ့ရောက်သွားတယ်။ဒါကြောင့်ကိုယ့်အတ္တတာကိုတည်ဆောက်နေတဲ့အချိန်မှာရှုပ်ထွေးမှုတွေရှိတယ်။ကဲ့ရဲ့ပြစ်တင်တာတွေရှိတယ်။ဝေဒနာဒုက္ခတွေရှိတယ်။အဲ့ဒါတွေဟာတင်သဘောတူဝန်ခံအသက်ရှင်ခွင့်ပေးနေတဲ့ခရစ်တော်အထဲတဲကိုလုံလုံလည်လည်ရောက်သွားတဲ့နေ့မှာတော့တင်နားရှိရင်လည်းမကြတော့ဘူးကွာ။မျက်စိရှိရင်လည်းမမြင်တော့ဘူး။ပါးစပ်ရှိရင်လည်းပြန်မပြောတော့ဘူး။ဘာကြောင့်လဲဆိုတော့တင်ရခရစ်တော်အထဲတဲမှာလုံလုံလည်လည်ရောက်သွားပြီဖြစ်တယ်တကြောင်ဖြစ်တယ်ဒါကြောင့်ငါပြောနေရသေးတယ်နော်ငါကြားနေသေးတယ်နော်ဟုတ်တယ်နော်ငါမြင်နေသေးတယ်နော်ဆိုလို့ရှိရင်သိကြတယ်ခရစ်တော်အထဲမရောက်သေးတာခရစ်တော်အထဲရောက်သွားရင်နားရှိတယ်မကြားဘူးမျက်စိရှိတယ်မမြင်တော့ဘူးပင်းသွားလို့မဟုတ်ဘူးနော်ဖခင်ကအဲ့ဒီအရာတွေအားလုံးကိုဘာဖြစ်တာလဲsilent လုတ်ပြီးတာအားလုံးကိုတိတ်ဆိတ်ပြောက်ကြွယ်အောင်ဖျားလုတ်ပြီးသူ့အထဲထဲမှာပဲလုံးလာထည့်တာလောကနဲ့ဆိုင်တဲ့အရာတွေကိုမခံစားတတ်တော့လောကကဟိုဇာတိပြောတာဇာတိအဲဒါနဲ့ဆိုင်တဲ့အရာတွေကိုမခံစားတတ်တော့ကိုကြီးမစားတတ်တာကိုပြောတာမဟုတ်ဘူးနော်အဲ့ဒါဟိုကျေးဇူးမပြုတတ်တာတော့ပြောတာမဟုတ်ဘူးဘာလို့ဖျားရဲ့အုပ်ဆိုးခြင်းထက်ဝန်းကျင်ရဲ့အုပ်ဆိုးလွန်မှုခြင်းကိုသင်ခံရင်သင်ကိုဖျားထားတဲ့ရည်ရွယ်ချက်လမ်းနဲ့လွဲချော်တော့ပြေချော်တော့မှာအနှစ်50 60 90အဲဝန်းကျင်လောက်နေမှာပေါ့သင်္ဘောဆောက်တဲ့ကာလဘာဖြစ်လို့900မှာစအနှစ်အဲတော့ပေါ့အသက်900မှာစသင်္ဘောဆောက်ပြီးတဲ့အချိန်ကအဲ600ဆိုတော့ဈာထဲမှာသူစဆောက်တဲ့အချိန်မှာသားတွေကတော်တော်ကြီးနေပြီအရွယ်ရောက်တဲ့ဆိုတော့အနည်းဆုံးတော့ကျွန်တော်ဒီ60လောက်ဝန်းကျင်လောက်ရှိမယ်နှစ်ပေါင်း60ဝန်းကျင်အဲ့တော့အဲ့ဝန်းကျင်မှာစောင့်နေတဲ့ကာလမှာပြဿနာတွေအကဲကဲတွေဒုက္ခတွေအများကြီးရှိတယ်ဖြတ်ကျော်ရတဲ့ကာလတွေအများကြီးရှိအဲ့တော့အဲ့ဒီတွေ့ကျော်ရတဲ့အရာတွေအားလုံးကိုအဆုံးသတ်သွားဖို့သူကြိုးစားလို့မရဘူးအဲ့တော့ငါခရစ်ဖယားနဲ့မှန်နေတာပဲငါဖယားနဲ့သွားနေတာပဲငါ့ကိုဒီလိုပြောရလားဆိုပြီးအဲ့ဒီလူမျိုးတွေလည်းမခံစားဘူးမခံစားဘူးဘာဖြစ်လို့လဲဆိုတော့အဲ့ဒီအရာတွေပတ်ဝန်းကျင်ရဲ့လွမ်းမိုးခြင်းကိုသာခံရရင်ကိုယ့်ရဲ့ဖျားထားတဲ့ရည်ရွယ်ချက်အပြန်စီတိဆောက်စီမဲ့အရာကိုလွဲချော်သွားစရာအကြောင်းတွေအများကြီးရှိတယ်။ဒါကြောင့်ကျွန်တော်တို့ကိုဖျားကကြည်ဖြောင်းမတ်တဲ့သူအဖြစ်နဲ့နှုတ်ကပတ်တော်ကိုထည့်ပေးပြီးတော့ခရစ်တော်ရဲ့ဂုဏ်အရေးချင်းအနေနဲ့ကြွယ်ဝတဲ့သူဖြစ်ဖို့ဒီလောကမှာလို့ဒီလောကကြီးကမကောင်းမကောင်းတဲ့လောကကြီးထဲမှာထားပြီးတော့ကိုယ်ကိုတည်ဆောက်နေစေတာဟာကိုယ့်ရဲ့အသက်တာမှာအခုနပြောတဲ့ခရစ်တော်ရဲ့ဇာရိတအရေးချင်းဂုဏ်အရေးချင်းတွေနဲ့ပြည့်စုံပြီးတော့နောင်လာမယ့်အနာဂတ်မှာလည်းဖခင်ရဲ့အလိုတော်အကြံစီတွေကဖခင်အလုပ်လုပ်လို့ရမယ့်သူတွေရဲ့မျိုးဆက်ကိုထပ်ပြီးတော့တိုးပွားမွေးဖွားဖို့အတွက်လုပ်နေတာဖြစ်တယ်။အဲ့တော့နောက်တစ်ချက်ဟိုသာခါနန်ပြည်ကိုဝင်ရမယ်ခါနန်ပြည်ကိုဝင်ရဖို့ဖျားရည်ရွယ်ချက်ရှိတယ်။အဲ့တော့ခါနန်ပြည်ကိုဝင်ရအဲဂုတ်ထုကထွက်တဲ့သူတိုင်းကိုခါနန်ပြည်ဝင်ဖို့ဖျားရည်ရွယ်ချက်ရှိတယ်။အဲ့ဒီခါနန်ပြည်ဝင်ရမဲ့သူတွေအားလုံးကလူတိုင်းဟာမဝင်ရတော်ရဲမှာတည်ဖို့အဲ့တော့နှစ်ယောက်ပဲရှိတယ်။အဲဂုတ်ထုကနေထွက်လာပြီးတော့ခါနန်ပြည်တဲကိုဝင်ရမဲ့သူနှစ်ယောက်ပဲကျန်တယ်ယောရှုနဲ့ကာလပဲယောရှုနဲ့ကာလအဲ့တော့ခါနန်ပြည်ကိုရောက်ယုံနေဖျားပို့တာမဟုတ်ဘူးနော်ရောက်ပြီးရင်ပြီးရောမဟုတ်ဘူးအဲ့ဒီခန္ဓာပြည်ထဲမှာရှိတဲ့မြေတွေကိုလည်းအမွေရဖို့ဖရာအမွေပေးဖို့ရည်ရွယ်ချက်ရှိအဲ့တော့
အကိုသူကထွက်လာတဲ့သူထဲမှာယောရှုနဲ့ကာလဲနှစ်ယောက်သေးပဲအဲ့ဒီခန္ဓာပြည်ကအမွေကိုရရှိခံစားရ။ဘာကြောင့်လဲဆိုလို့ချင်းသူတို့အထဲထဲမှာဖခင်ရဲ့နှုတ်ခတ်တော်ကိုသဘောတူဝန်ခံဆွဲလန်းဆွဲလန်းဝန်ခံ။အဲ့တော့ယောရှုပြောတယ်ယောရှုမတ်စာအခန်းကြီး14လောက်မှာတည်တယ်။ယောရှုမတ်စာအခန်းကြီး14လောက်မှာဖြစ်တယ်။ယောရှုမစာဟုတ်တယ်အခန်းကြီး14မှာအခန်းငယ်30ဣသရေလအမျိုးသည်တော၌လှည့်လည်စဉ်အခါထာဝရဘုရားသည်ထိုသူမောရှေအားမိန့်တော်မူသောနေ့မှစ၍ယခုတိုင်အောင်အမိန့်တော်ရှိသည့်အတိုင်းအနှစ်45နှစ်ပတ်လုံးအကျွန်ုပ်ကိုအသက်ရှင်စေတော်မူသဖြင့်ယနေ့မှာအကျွန်ုပ်ဒီအသက်85နှစ်ရှိပါပြီတဲ့ဆိုတော့မောရှိအားဖြင့်ဖခင်စကားကိုကြားရတဲ့အချိန်ကနေစပြီးတော့တဲ့အခုအချိန်ထိဆိုရင်45နှစ်ရှိပြီဆိုတော့ဒါပေမဲ့ကျွန်တော်အသက်ကတော့အခု85နှစ်ရှိပြီဆိုတော့ယောရှုဟာသူ့ရဲ့ယောရှုနဲ့ကလည်းဒါအခုကလည်းကပြောတယ်အဲ့တော့40အသက်40မှာဖခင်ရဲ့စကားကိုသူစကြားတယ်စကြားတယ်နော်ကြာပြီအခု45နှစ်ရှိပြီတဲ့ဆိုတော့အဲ့တော့45နှစ်လုံးလုံးဖခင်စကားကိုကြားရတဲ့အချိန်ကနေစပြီးတော့အခုအချိန်ထိ45နှစ်လုံးလုံးယောရှုကာလဲ့ရဲ့အထက်ထဲမှာပါလဲဆိုရင်နှုတ်ကပတ်တော်ကိုဆွဲလန်းနေတာအခုဒီမှာဘာလို့လာလဲဆိုတော့ကျင်သူကအမွေရတော့အမွေရရင်အဲဆိုတော့ဒါနောက်ဆုံးအခန်းပဲဆိုတော့အဲ့တော့အမွေရရင်အဲဟိုအမွေပြီးတော့မယ်ဆိုတဲ့နေရာဘယ်လူဟိုအယူဒာအဘောဣသရီလာအနွယ်တွေဆက်နေလို့ရသူအမွေခွဲတဲ့ခါကျဘယ်အတွင်ကဘယ်ကဘယ်နွယ်ဘယ်မဲမဲနိုင်ပြီးတော့ယူရတာကာလက်ကမဲမနိုင်ဘူးလွန်ခဲ့တဲ့45နှစ်ကျွန်တော်အသက်40အရွယ်တွေကမောရှိအဖြစ်ဖခင်ကကျွန်တော်ကိုပြောထားပြီးသားတဲ့မင်းနင်းတဲ့မျိုးကမင်းကိုပြေးမယ်တဲ့ဒါကြောင့်မလို့အဲ့တုန်းကကျွန်တော်နေထားတဲ့မြေကဒီမြေပဲအဲ့မြေပဲကျွန်တော်ယူမယ်ကျန်တဲ့ဟာမယူကြည့်ဒါဆိုရင်ကာလရဲ့အထက်ထဲမှာဟောရတာလေ45နှစ်လုံးလုံးဖခင်ပြောထားတဲ့နှုတ်ကပတ်တော်ကိုပဲသဘောတူဆွဲလန်းဝေခံနေတာအဲ့တော့အဲဥစ္စာမှာအခန်းငယ်7ယောရှုမတ်စာအခန်းကြီး14အခန်းငယ်7အကျွန်ုပ်နဲ့အတူသွားသောညီကိုတို့သည်လူများစိတ်ပျက်စရာကိုပြုတော်လေအကျွန်ုပ်သည်အကျွန်ုပ်ဘုရားသခင်ထာဝရဘုရားနောက်တော်သို့လုံလုံလိုက်ပါ၏ကြည့်ဆိုတော့45နှစ်လုံးလုံးမှာစိတ်ပျက်စရာတွေပြဿနာတွေရှုပ်ထွေးမှုတွေအခက်အခဲတွေအများကြီးကြုံရတယ်။ဒါပေမဲ့ကျွန်တော်ကတော့ဘာဖြစ်လဲ။ဘုရားရဲ့နောက်တော်ကိုလုံလုံလိုက်တယ်။ဆိုတော့ဒီအခက်အခဲဒုက္ခပြဿနာတွေထဲမှာကာလက်ဟာနှုတ်ကပတ်တော်ကိုပဲသဘောတူဆွဲလန်းဝန်ခံအသက်ရှင်နေတယ်။ပြဿနာမရှိတာမဟုတ်ဘူးအခက်အခဲမရှိတာမဟုတ်ဘူး။ဒီကိုယ်ထဲထဲမှာလည်းရှုပ်ထွေးစရာတွေမရှိတာမဟုတ်ဘူး။ဟောအလုံးအဆင်ပြေနေလို့မဟုတ်ဘူးအဆင်မပြေပေမဲ့အဲ့ဒီနှုတ်ကပတ်တော်ကိုပဲ45နှစ်လုံးလုံးသဘောတူဆွဲလန်းဝန်ခံနေတာဒါကြောင့်ဒီမြေကြီးကိုအမွေမရခင်တည်းကနှုတ်ကပတ်တော်ကိုကလည်းဟာအမွေရပြီးသားဖြစ်အေးမင်းနှုတ်ကပတ်တော်ကိုအမွေရနေတဲ့အတွက်ကြောင့်မလို့သင်ရှုပ်ထွေးစရာတွေသံသယဖြစ်စရာတွေစိတ်ပျက်စရာတွေကိုအောင်မြင်ကျော်လွှားနေမျက်စိနဲ့မြင်ရတဲ့မြေကြီးအမွေထက်ကောင်းသောမြေဖြစ်တဲ့နှလုံးသားရဲ့ချမ်းသာအစစ်အမှန်အမွေကိုဘုရားကအရင်ပေးတာချမ်းသာမှာကောင်းမြေကောင်းတာနှစ်မျိုးရှိတယ်ပုတ်ပြက်နေတဲ့မြေအဲ့ဒါမြေကောင်းတယ်ခေါ်တယ်ပုတ်ပြက်နေတဲ့မြေဒါလူရဲ့နှလုံးသားဟာလည်းကောင်းသောမြေဖြစ်တယ်မျက်စိနဲ့မြင်ရတဲ့ပုတ်ပြက်နေတဲ့မြေဟာအပင်ဆိုင်အောင်မြေဖြစ်တော့တယ်deep တရားစကားကိုကြားပြီးတော့ခံယူပြီးတော့နှလုံးသွင်းပြီးတော့ဆွဲလန်းပြီးတော့အသက်ရှင်တဲ့သူရဲ့စိတ်နှလုံးသားဟာလေဖခင်ရဲ့နှုတ်ကပတ်တော်မျိုးစိကျေးဖြန့်စိုက်ပျိုးလို့ကောင်းတဲ့မြေဖြစ်တယ်။ဒါကြောင့်ဟိုမြေထက်မျက်စိနဲ့မြင်ရတဲ့ခန္ဓာပြည်ကမြေထက်နှလုံးသားတွေကခန္ဓာမြေကိုဖခင်အရင်အမွေပေးတယ်ဒါကြောင့်အတွင်းထဲကချမ်းသာအစစ်အမှန်ကိုပဲရရှိခံစားနေတဲ့အတွက်ကိုမြေကြီးကိုယူဖို့အတွက်တော့ပုတ်ပုတ်ပါပါဖြစ်သွား
အာမင်အဲ့တော့ဘာကြောင့်လဲဆိုလို့ချင်းသူ့အရာတွင်မောရှိဆီလွတ်သောနေ့၌ခွန်အားရှိတဲ့ကဲ့သို့ယနေ့၌ရှိပါ၏ထိုအခါထွက်ဝင်ခြင်းစစ်တိုက်ခြင်းမှုကိုဆောင်ရွက်ခြင်းကတက်ဆွမ်းနိုင်တဲ့ကဲ့သို့ယခုလည်းတက်ဆွမ်းပါ၏လွန်ခဲ့တဲ့45နှစ်ဒီအရက်ကိုရောက်တော့ရန်သူတွေရှိတယ်အဲ့ဒီရန်သူတွေကိုတိုက်ထုတ်ဖို့အဲ့ဒီလွန်ခဲ့တဲ့45နှစ်အသက်40အရွယ်တုန်းကရှိတဲ့ခွန်အားအစွမ်းမျိုးအခုအသက်85နှစ်ရောက်တဲ့အချိန်မှာလဲရှိတော့တယ်ဆိုလိုချင်တာကအတွင်းထဲမှာကိုကအောင်မြင်ပြီးသားဖြစ်တဲ့အတွက်အသက်ကြီးလာလို့အားနေသွားတယ်ဆိုတာမရှိ85နှစ်ကြာတယ်ရန်သူတွေရှိနေသေးတယ်တိုက်နိုင်တဲ့ခွန်အားအစွမ်းအဲ့ဒီဖျားကပဲထည့်ထားပေးသေးတယ်အာမင်အဲ့ဒါရွှေလင်းယုံဆိုတာအတောင်ကိုအစ်စ်ပြုတ်ပြင်တယ်ခွန်အားလေးအစ်စ်ဒီအစွမ်းကြာဘာကြောင့်လဲဆိုနှုတ်ကပတ်တော်အရှင်ကိုအရင်ဆုံးအမွေရရှိခံထားတဲ့အတွက်ဒါကြောင့်ကျွန်တော်တို့အတ္တတားထဲမှာအဲ့ဒီနှုတ်ကပတ်တော်ကိုပဲဖခင်ကျွန်တော်တို့ကိုအရင်ထည့်ပေးတာတော့အဲ့ဒီနှုတ်ကပတ်တော်ဆိုတာတည်ခြင်းကိုအောင်တဲ့လောကကိုအောင်တဲ့ကောင်းငင်ဘုံ၌၎င်းမြေကြီးဘုံ၌၎င်းစီရင်ပိုင်တဲ့အခွင့်တကူရှိသမျှကိုခံရတဲ့တရားပြည့်စုံစေတဲ့ယေရှုခရစ်တော်ဖြစ်တယ်အဲ့ဒီခရစ်တော်ကိုပဲကျွန်တော်တို့ရဲ့နှလုံးသားမြေထဲမှာအမွေအရင်ခံတားရင်ကြံတဲ့တင်မျက်စိနဲ့မြင်ရတဲ့မပြောင်းလဲသေးတဲ့လူတွေဆိုးညစ်ပိုင်မဲတဲ့လူတွေတင့်အားဖြင့်ပြောင်းလဲလာဖို့တင့်ရဲ့အမွေခံဖြစ်တဲ့ဘုရားပေးဖို့အများကြီးရှိတယ်ဆိုတာကိုခံစားရဖို့လိုတယ်အဲ့တော့နောက်ဆုံးတစ်ယောက်အနေနဲ့အာဗြဟံကိုဘုရားကြီးရွေးချက်ထားတယ်အာဗြဟံကလူမျိုးကြီးဖြစ်ရမယ်လူမျိုးတကာရဲ့အဖဖြစ်ရမယ်ဆိုတာဒါဘုရားရဲ့ရည်ရွယ်ချက်အကျဉ်းစီပဲအဲ့တော့လူမျိုးကြီးဖြစ်ဖို့လူမျိုးတကာရဲ့အဖဖြစ်စေမယ်အာဗြဟံကိုကြတော့သူ့ရဲ့အမျိုးတွေကနေတကာဟုတ်လားပြည်နဲ့တကွာအမျိုးသားချင်းပေါ့ပေါ့များတွေကနေထွက်ပြီးလည်းရင်ထွက်ခိုင်းတယ်ထွက်ဟုတ်ကဲ့ထွက်ပြီးပြီထွက်ပြီးရင်ပြီးရောလားဆိုမပြီးသေးဘူးငါပြလက်တန်တော့ပြီသွားငါပြတဲ့နေရာကိုသွားပေးပြီးလေဟိုကြည့်တီကြည့်ဟိုရှာတီရှာရှာလို့မရထွက်ပြီဆိုတော့အတန်ကြာပြီထွက်ပြီဆိုတော့အပြင်ရောက်ပြီဆိုတော့တခါထက်ကြည့်ရသေးတယ်အဲ့တော့ဘယ်ရက်လဲအစဉ်ပြည့်တဲ့ရက်လားမပြည့်တဲ့ရက်လားယာတိတုကောင်းလားမကောင်းလားစကြက်ကောင်းမကောင်းအဲ့ဒါတွေလိုက်ကြည့်ရတာပေါ့ငါပြလက်တန်တော့ပြည်သူသွားလို့လို့ဖခင်ကပြောရင်ဟိုကြည့်တီကြည့်အာဗရန်လျှောက်ကြည့်ရမှာမဟုတ်ဘူးပြတဲ့ပုံကိုကိုကြည့်ရတာဒါမှညုံတဲ့အရက်ကိုမြင်ရမှာဖြစ်ကျွန်တော်တို့ကတော့တခြားစီကျွန်တော်တို့ကြည့်ချင်တဲ့အရက်တွေရှောက်ကြည့်ပြီးတော့အေးယုံကြည်ခြင်းနဲ့ဒါတော့ဘုရားပြင်ဆင်ပေးတာပဲဆိုပြီးတော့ဟိုကြမှာလွှဲရင်လွှဲရောဘာလို့လဲပြလက်တန့်တော့ပြီလို့ပြောလို့ရှိရင်ပြတဲ့ပုံကိုကိုအရင်ကြည့်ရအောင်အဲ့တော့ကိုသွားကြည့်ရသွားပြီးတော့မှဘုရားပဲကြံခဲ့မှမသိဘူးအဲ့ဒါချုပ်အဲ့တော့အဲ့ဒီဆိုတော့အဲ့ထွက်ခဲ့ပြီးတဲ့အထဲမှာလည်းဖခင်ကသူ့ရဲ့နှုတ်ကပတ်တော်လူမျိုးတကာဖြစ်စေမဲ့လူမျိုးတကာရဲ့အဖဖြစ်စေမဲ့အဲကောင်းကြီးဖြစ်စေမဲ့အာဗရန်ရဲ့အထဲထဲမှာလည်းအဲ့ဒီနှုတ်ကပတ်တော်ကိုပဲထည့်ထားပေးတာနှုတ်ကပတ်တော်ဒါကြောင့်ဘာမှဘယ်တော့မှမသိသေးဘူးမသိသေးဘူးအဲ့တော့လမ်းပျောက်လေအသက်တာမှာလေဘာကြည့်လမ်းမရှိလေကောင်းလေဆိုတော့လမ်းမကြီးလေးကောင်းလို့ဘယ်မှာသွားကြရမလို့တော့ပြောတာပေါ့အခုငါဘာဘလို့ဆက်ပြီးတော့အသက်ရှင်ရမလဲငါဘယ်လမ်းကိုရှောက်ရတော့မလဲလို့မသိလေငါဒီလမ်းကြီးဖြစ်တယ်ဆိုတော့ယေရှုခရစ်တော်ကထင်ရှားလို့ရတယ်အာမင်အဲ့ဒီရွယ်ချက်နဲ့ဟိုဘာအခုနပြောတဲ့အဲဂုတ်2ကနေရွေးနှုတ်ကဲတင်ခဲ့အဲဂုတ်2ကနေရွေးနှုတ်ကဲတင်ခဲ့တာခန္ဓာပြီပို့မယ်ပြောတာစရောက်တော့ကန္နာရတဲ့ရောက်တယ်တော်ပါလားအဲ့တော့သွားစီရလမ်းပေါက်တာမှမရှိတာကန္နာရပါဆိုလမ်းပဲလမ်းနဲ့သွားမလဲမရှိဘူးစားစရာမရှိဘူးတောက်စရာရေမရှိဘူးနေစရာအိမ်မရှိ哦မရှိတာတွေအများကြီးပဲရရှိတာတွေအများကြီးပဲကျေးဇူးတော်ကြောင့်ဖျားကိုတော်တိုင်ရှိအာမင်စားစရာမရှိတော့အတမုံဖြစ်တဲ့ယေရှုခရစ်တော်ကိုပဲမနဲ့တိုင်းမနဲ့တိုင်းကောက်စားအာမင်ကျေးဇူးတော်ကြောင့်ကောက်စားရုံနဲ့ကောက်စားရတယ်တောက်စရာရည်မရှိတော့ကြောက်သေးရထွက်တဲ့
အသက်ရည်ဖြစ်တဲ့ယေရှုခရစ်တော်ကိုပဲတောက်ယုံနေမကဘူးချိုးလဲရတကူလုံးအာမင်အဲ့တော့ဟုတ်တယ်မလားဘယ်လမ်းသွားရမလဲမသိလမ်းမရှိတော့ကျေးဇူးတော်ပဲငါဒီလမ်းခရီးဆိုတာယောဟန်ခရစ်ဝင်ယဉ်ကျမှဤသီလလူတွေသိတာမဟုတ်ဘူးကန္နာရမှာတည်းကယေရှုခရစ်တော်ဆိုတာလမ်းခရီးမှသူတို့သိတယ်ကျွန်တော်တို့ကကန္နာရထဲမှာလည်းယေရှုမတွေ့တော့လမ်းဘယ်သွားလို့တော့မှမသိအဲ့တော့ကန္နာရထဲမှာလည်းကယေရှုကလမ်းခရီးဖြစ်တယ်ဆိုတာကိုဣသရေလလူတွေကိုဖခင်ကထင်ရှားပြသူတို့အနှစ်40လုံးလုံးမှာစားစရာတောက်စရာနေစရာနော်လမ်းဘာမှမရှိတဲ့သူတွေအားလုံးကိုနောင်လာမယ့်အနာဂတ်မှာယေရှုသာလျှင်စားစရာယေရှုသာလျှင်အသက်ရှင်ခြင်းအသက်ရှင်စရာတောက်ဖို့ရေးယေရှုကပဲရှူစရာလေယေရှုကပဲလမ်းခရီးယေရှုကပဲအသက်ရှင်ခြင်းအကြောင်းဖြစ်မယ်ဆိုတာကိုနှစ်ပေါင်းများစွာတည်းကဖခင်ကထင်ရှားပြလိုက်တာဒုက္ခရောက်စေခြင်းလို့ကန္နာရပို့တာမဟုတ်ဘူးသူ့ရဲ့ဖြစ်ခြင်းကိုခံစားစေခြင်းလို့အခုဘယ်သွားရမှန်းမသိတဲ့အာဗြဟံရဲ့အထဲထဲမှာလည်းငါပြတဲ့အရက်ကိုပဲသွားပါဆိုတဲ့နှုတ်ကပတ်တော်ပဲထည့်ပေးတာလူကပတ်တော်ပဲထည့်ပြီလူမျိုးကြီးဖြစ်စေမဲ့တခါတည်းပြောထားပြီးသားပြောထားပြီးသားမင်းကိုကောင်းကြီးပေးရင်ကကောင်းကြီးပေးမယ်မင်းကိုကျင့်သိရင်ကကျင့်သိမယ်ဆိုတာမင်းဘက်မှာတယောက်တည်းတမိသားစုတည်းဖြတ်နေတယ်လို့မထင်နဲ့သင်သွားနေတဲ့တခြားလို့တခြားလို့တခြားလုံးမှာဖခင်စခေါ်ထုတ်တဲ့ကတောင်းလျှောက်ကြည်ကြည်ကြည်နေကြည်နေကြည်နေဟုတ်သားဣဇကိုဓာတ်နဲ့ရွေပြီးတော့တပ်ဖို့ပြင်နေတဲ့အချိန်မှာဤလူလင်ကိုမထိနဲ့သင်သည်ဘုရားသခင်ကိုကြောက်ရွံ့နေဆိုတာငါတိခေါ်ထုတ်ခဲ့တဲ့ဘုရားတော်တလန်းလုံးကြည့်နေတာဒီအတိုင်းတယောက်တည်းလွတ်ထားတာမဟုတ်ဘူးတယောက်တည်းလွတ်ထားတာမဟုတ်ဘူးတခါလေကျဟိုးစိတ်တွေပြဲဝါနေနဲ့အာဗရန်သက်တာမလားပြတ်တာအများကြီးဟုတ်တယ်မလားအဲဝါရီအစင်မပြေတဲ့အခါကျတော့မိမပါညီမလို့ပြောလို့ပြောလို့လောက်တာပေါ့ကွာအကုန်လုံးယုံကြည်ခြင်းနဲ့ဆိုတော့တကယ်တမ်းကျတော့ဖခင်ကတောက်လျှောက်ပို့တာနော်တောက်လျှောက်ကျေးဇူးပြုတာနော်အခုနဖတ်သွားတဲ့နော်အေးကိုလည်းကြည်ဤကာလမျိုးတွင်သင်သည်ငါရှိ၌ဖြောင့်မတ်ကြောင်းငါတိမြင်သည်ဖြစ်၍ဆိုတာကသင်မောမဆောက်ခင်ပြောတာမဟုတ်ဘူးသင်မောဆောက်ပြီးလို့ပြီးစီးသွားမှပြောတဲ့စကားသူကဆိုတော့စတဲ့ကတောင်းလျှောက်ကြည်လာတာနော်အေးကဖြောင့်မတ်တဲ့သူဆိုတော့အဲမတန်းတင်ပြီးသားပါမတန်းတင်ပြီးသတ်မှတ်ပြီးသားသို့တော့အဲ့ဒီဖြောင့်မတ်တဲ့သူရဲ့ဂုံအေးအချင်းနဲ့ပြေစုံကြွယ်ဝတဲ့အထိတဆင့်ပြီးတဆင့်ဖျားပို့ပြီးပို့ပြီးပြီးတော့ဒီဇိုင်းမမတ်ကိုကိုကြည့်ရှုပြုစုတုံတင်နေတာလမ်းပြဒါကြောင့်နှုတ်ကပတ်တော်ခုနပြောတဲ့နှုတ်ကပတ်တော်စဖြစ်တဲ့လမ်းခကြီးဖြစ်တဲ့စားစရာဖြစ်တဲ့တောက်စရာရေဖြစ်တဲ့နေစရာအရက်ဖြစ်တဲ့ယေရှုခရစ်တော်ကိုကျွန်ုပ်အထဲထဲမှာထည့်ပြီးပြီးတော့အဲ့ဒီဂုံအရေးချင်းနေပြည်လာဖို့ကျွန်ုပ်ကိုဒီလောကထဲမှာကျွန်ုပ်နဲ့မတူတဲ့ဝန်ကျင်မှာကျွန်ုပ်ကိုပြဿနာရှာမဲ့ဝန်ကျင်မှာအဲမသိရင်ကိုယ့်ရဲ့အသက်တာကိုကျဆင်းစီမယ်လို့ထင်ရတဲ့နေရာတွေထဲမှာကိုယ့်ကိုဖြတ်တန်းစီတဲ့အခါကျတော့အမှုအရာတိုင်းမှာမှကြည့်လိုက်အနှစ်40ခန္ဓာရကိုဖြတ်ရင်လူတွေဣသရေလလူတွေအားလုံးကသာလေတခုခုဆိုရင်မောရှိသည်မောရှိသည်လမ်းပြောတာတကယ်တမ်းကျတော့မောရှိလဲဘာမှမသိအာမင်ကျေးဇူးတော်ပဲအဲတော့ကိုယ်အသေးတော်ဆရာတွေသိအားမကူကျုံလုံးပြောပြတော့အဲ့ဆရာတွေလည်းဘာမှမသိဘူးတကယ်တမ်းဆရာဟုတ်ပြန်လာဆရာတော်မဟုတ်ဘူးနော်တပည့်တွေဒါနောက်တစ်ခါမခေါ်ပဲနေရအောင်အဲ့တော့ကျွန်တော်အသေးတော်ကလည်းပြောတယ်ကျွန်တော်လည်းဘာမှမသိကျွန်တော်လည်းဘာမှမဟုတ်ပါဘူးအဲ့တော့မောရှိရလေဣသရေလလူတွေကပြောလိုက်တိုင်းသူစီဣသရေလလူတွေလှဲ့လာတိုင်းသူကချက်ချင်းပြန်မရှင်းဘူးမောရှိမှာကောင်းတဲ့ခြင်းဟဲ့လားအဲ့ဒီပေါ့အဲ့တော့အော်ဒါတော့ပြောအောင်မောရှိဆိုတာတရားဆိုးတာပေါ့အကြောက်ကိုမှားထားလို့ပြောရင်ရိုက်ပလိုက်တာစိတ်ဆိုးပြီးတော့နောက်ပြီးဒီဣသရေလလူတွေလည်းသဘုံတွေပါညာတွေပြောတာတော့ဒါပေမဲ့ကဘုရားကြည့်ဘုရားမောရှိဟာကဘာပေါ်မှာတလောကလုံးမှာရှိသမျှလူတွေအားလုံးနဲ့မှာအနူးညံ့အသိဉာဏ်ဝိဇုံ
အေးမင်းကြည်တမ်းပါအောင်ကြောက်လေရိုက်လိုက်တော့ဘလောက်ပြင်းရိုက်ချက်ဘလောက်ပြင်းလဲဒီချက်ချက်ကွဲတောင်ကွဲထွက်သွားတာလေဟုတ်တယ်မလားဥမာဖခင်ကသူ့ရဲ့စိတ်နှလုံးနဲ့အိုးဣတရီလာဆိုတော့မင်းသားလေးချစ်စရာလေဟုတ်တယ်မလားတန်ဖိုးထားပြီးခေါ်တဲ့သူသူကတမုံလို့ပြောတာဟာအဲ့လူဖခင်ကဘာပြောလဲဆိုတော့အနုညံ့ဆုံးအတိမ်မွေ့ဆုံးသူပဲကြည်တမ်းပါအောင်ဒါတော့ကြံကြံတန်းတန်းပါဒီဖျားပြောတော့လေကျွန်တော်တို့ပါသဘောတူရတော့တော့မတတ်တာတတ်နိုင်တော့ဘူးအဲ့တော့အဲ့ဒီမောရှိကဘာတက်လို့လဲဆိုရင်ဘာမှမတက်ဘူးတဲ့တကယ်တော့ဟိုမှာ तू နန်းတော်ထဲမှာပညာတွေအများကြီးသင်ခဲ့တာတကယ်တမ်းဖျားရဲ့ဖျားကိုတော်တိုင်းရွေးချယ်ခွဲခန့်လိုက်တဲ့အခါကျတော့နှုတ်ကအာသွားနှုတ်ကအာသွားတာနှုတ်အာသွားတယ်ဆိုတာသူ့ရဲ့ဇာတိနဲ့ဆိုင်တဲ့တက်တိတဲ့အရာတစ်ခုမှဖျားရှိမှမထွက်တော့အေးမင်းကျေးဇူးတော်ကြောင့်ဟိုမတက်တာမဟုတ်ဘူးနော်မတက်တာမဟုတ်ဘူးမထွက်တော့တာမထွက်အောင်လဲ तू ကလူကရှိန်သွားတာလေကိုတဲ့ကြီးတဲ့သူတွေရှိကိုတဲ့တပါရင်းတဲ့ပုဂ္ဂိုလ်ရှိရောက်သွားတော့ကိုကဘာပြောရမှမသိဘူးမင်းဘာပြောလဲပြောရဲ့သိပြီးသားဆိုတော့ကျွန်တော်ဘာပြောရမှအဲ့ဒီလူဖြစ်သွားတာတကယ်တော့မတက်လို့မဟုတ်ဘူးတက်တယ်သိတယ်အဲ့တော့ဖျားရှိအဲ့လူရောက်သွားအဲ့ဒါဆိုကျွန်တော်ကိုဘယ်လိုလွတ်အောင်လဲလို့ပြောရင်ဖျားလျှောက်ပြောမနေဘူးအနန္တတကူရှင်အရာကသိသိတယ်ဘာညာတွေပြောမနေဘူးဘောရှိမင်းကိုဘလူလွတ်လဲပြောရင်ငါဖြစ်တဲ့အတိုင်းငါဖြစ်တယ်ဆိုတဲ့ဖျားသူလူချင်းကငါဖြစ်ချင်းသူလူဖြစ်မယ်ကွာလို့ပြောတာဖျားအဲ့တော့တသနာတကူကူဆိုရင်ဣတရီလကဖျားမောရှိပဲလဲတယ်မောရှိကလည်းသိတယ်မဟုတ်လားတအားလဲတော့ဖျားပဲလဲတယ်တအားရိုးရိုးချင်းချင်းပဲဖျားပဲလဲကိုယ်တော့ကျွန်တော်မတက်နိုင်ဘူးเนาะအဲ့ဒါကိုရောပဲခေါ်လာအဓိကကျွန်တော်ပြဿနာမို့ဒီကောင်လေးကကိုပြဿနာဒီကောင်လေးရှင်းဖို့ကျွန်တော်ရှင်းဖို့မတက်ဘူးကိုရောပဲရှင်းဆိုရင်ကိုရောဘက်ကိုလှည့်လိုက်လှည့်လိုက်ရင်ကိုရောစီမှာအဖြေရှိတယ်အဲ့အဖြေကိုမောရှိနားလည်ခြင်းနားမလည်ခြင်းတဲ့အဲ့အတိုင်းပဲပြန်ပြောလိုက်ပါဆိုတော့အဲ့အတိုင်းပဲပြန်ပြောလိုက်အဲ့အတိုင်းလှုပ်ပါဆိုလှုပ်ဒါကြောင့်အနှစ်40လုံးလုံးမှာမောရှိရဲ့စိတ်ဆန္ဒသဘောထားတစ်ခုမှမပါအနည်း40လုံးလို့ပို့လူတွေအားလုံးကတော့မောရှိကိုကြည့်ရမောရှိရဲ့နောက်ကိုလိုက်ရဒါကြောင့်မောရှိဆိုတာ sorry အရေးပြဒီခံထားရပြီးသားမိမိရဲ့စိတ်ဆန္ဒသဘောထားဇာတိသဘောတွေအားလုံးကိုအကုန်အစင်ချွတ်ပယ်ပြီးသားလူဖျားဖြစ်စေခြင်းတဲ့အတိုင်းဖြစ်နေတဲ့လူဒါကြောင့်အခုနပြောတယ်အာရန်ကိုငါပြတဲ့နေရာသွားပါဆိုရင်နေရာကိုလိုက်ကြည့်တာမဟုတ်ဘဲနဲ့ပြတဲ့ပုပ်ကိုလိုက်ကြည့်အခုပို့တယ်ဆိုလို့ရှိရင်ငါဘယ်သွားမှာလဲဆိုတော့ငါတိဖို့တဲ့ငါကိုပို့တဲ့ပုပ်ကိုဟာတိဖို့ကြည့်အဲ့အတိုင်းသွားပါဆိုရင်သွားတာပဲညာဘက်ကိုချိုးပါဆိုချိုးတာပဲပြန်ကြွေလာกว่าဆိုရင်ကြွေတာပဲဒါအနှစ်40လုံးလုံးမှာဣတရီလလူတွေအတွက်နားထောင်ခြင်းအကျိုးအကြောင်းကိုဒုက္ခဆင်းရဲတွေကနေသိင်ယူတာအနှစ်40လုံးလုံးမှာတင်ယူရနှုတ်ကပတ်တော်ကိုနှုတ်ကပတ်တော်လူရဲ့အထဲထဲမှာအသက်ရှင်ဖို့အတွက်တင်ယူရနောင်လာမယ့်အနာဂတ်မှာကျန်းစာချမပြီးတော့ခန္ဓာပြည်မှာကျန်းစာမရေးပြီခန္ဓာပြည်မှာပြည့်ညတ်တရားထပ်မပြီးကြောက်ပြားတွေထပ်မကုန်ဘူးတခါတည်းဒီတော်ထဲမှာတည်းအပီးတင်ပေးလိုက်ဟိုကြရင်သူသားနဲ့ငါသမီးနဲ့ငါသားနဲ့သူသမီးနဲ့မပေးသားနဲ့ဆိုရဲဟာလေဟုတ်တယ်နော်သူတို့ဘလို့ကိုးွယ်ဝတ်ပြုကိုးွယ်ကြလဲဘာ ड़ी ကိုးွယ်လဲဆိုရှောက်မမေးနဲ့တခါတည်းဒီမှာတင်တာပြီအဲ့တော့မဆက်စုနဲ့မလို့ကိုနဲ့မဆိုင်နဲ့ဟာလေအဲ့တော့ဟိုးခန္ဓာပြီမှာနေတတ်ထိုင်တတ်အသက်ရှင်တတ်အောင်ကန္နာရမာတဲ့ကနှုတ်ကပတ်တော်ထဲ့ပေးပြီးတော့ပို့တယ်လူမျိုးအာဗြဟံကိုလူမျိုးကြီးဖြစ်မဲ့သူကိုလူမျိုးကြီးစိတ်တတ်ချီအောင်အရင်သင်ပေးရစစ်မှန်တဲ့လူမျိုးကြီးစိတ်သက်ဆိုတာငါရဲ့ဇာတိစိတ်ဆန္ဒသဘောထားနဲ့အသက်ရှင်တာမဟုတ်ဘူးဖခင်ရဲ့စိတ်ဆန္ဒသဘောထားနဲ့အသက်ရှင်တာငါလှုပ်ချင်ရလှုပ်မယ်ငါထင်တာလေးတွေထိလိုက်အောင်မယ်ဖခင်ကတော့ဒီလိုပြောထားတာပဲငါတို့ကဒီလိုနည်းနည်းပေါင်းမယ်ဆိုတာအဲ့ဒါလူမျိုးကြီးစိတ်သက်မဟုတ်ဘူးကိုယ့်ရဲ့ဇာတိဆန္ဒစိတ်သက်ငါတို့မှန်တယ်ငါတို့မှန်တယ်ဆိုတဲ့အစိတ်တက်ဖြစ်တယ်ဟောတော့အာဗြဟံကလူမျိုးတကာရဲ့အဖလူမျိုးကြီးဖြစ်ဖို့အတွက်သူ့ရဲ့အထက်ထဲမှာနှုတ်ကပတ်တော်ပဲဘုရားကဖြည့်ထားပေးတာဖြစ်တယ်အဲ့ဒီဖြည့်ထားပေးခြင်းခံရတဲ့နှုတ်ကပတ်တော်က
အာဗြဟံရဲ့ဇာတိအသွေးအသားနဲ့ယောနောချင်းမရှိတဲ့ဣဇက်ကိုမွေးဖွားစေတာဖြစ်တယ်။ဒါကြောင့်အာဗြဟံကဣဇက်ကိုတတ်လိုက်လားလို့မေးရင်တတ်လိုက်တယ်။တောင်ပေါ်မှာတတ်လိုက်တာပေါ့။ကပ္ပဝုကျမ်းအခန်းကြီး20နှစ်အငယ်1လောက်တင့်မာတွေကတတ်လိုက်တယ်။သေမှာအချစ်ဆုံးသောတဦးရီသောအဲတာဟုငါအဖို့ဒီမော်ရီတောင်မှာတောင်ပေါ်မှာသွားပြီးရစ်ပူဆိုပါလို့ပြောတဲ့အချိန်ကအာဗြဟံကဟုတ်ခဲ့ပါလို့သဘောတူဝန်ခံပြီးတော့တတ်ပြီးသားဖြစ်သွားတယ်။ဒါကြောင့်မလို့မနဲ့စိုးစိုးထပြင်ဆင်ပြီးတော့တခါတည်းသွားတာ။သွားပြီးတော့ကိုးခွေရအဲ့ဒီရစ်ပူဆိုရအရက်ကိုရောက်တဲ့အခါကျတော့သူ့ငယ်သားနှစ်ယောက်ကိုထားခဲ့ပြီးတာနဲ့အထက်သွားတာ။ဣဇက်မေးတယ်မီးလဲပါတယ်ထင်းလဲပါတယ်ရစ်ကောင်ပေါ်မှာမီးလဲပါတယ်ဓာလဲပါတယ်ထင်းလဲပါတယ်ရစ်ကောင်ပေါ်မှာအသက်တာမှာအဲ့လိုလူတစ်ခါတခါကျတော့နားမလဲရစ်ကောင်ဟာကိုမမသိကိုကကိုရစ်ကောင်မမသိတော့အဖေလန်လန်ပြဿနာရှာဘုရားသခင်ကျွန်တော်ဒီလောက်ပြင်ပန်းနေပြီအခုတတိဘုရားရဲ့ရှင်ပြန်ထမြောက်ခြင်းတကူတွေဟဲ့လားနမိလက္ခဏာတွေကျွန်တော်ဘာဖြစ်လို့မခံစားရသေးတာလဲတကယ်တော့ဤစက်မှာပြောပိုင်ခွင့်တော့မရှိဘူးသူဟာတည်ပြီးသားပဲအာဗြဟံရဲ့လက်ထက်မှာတည်ပြီးသားပဲကိုရောက်လို့ကောင်းကင်တမန်လန်တာမှာသူဟာအသက်ရှင်သွားတာအသက်ရှင်သွားတာတောင်ပေါ်ရောက်လို့ရစ်ပလင်ပေါ်မှာထင်းစည်းပေါ်မှာတင်ခံထားပြီးတော့ဣလူတွေကိုမထိနဲ့ဆိုတာအဲ့ဒါရှင်ပြန်ထမြောက်ပါဒါကြောင့်ဟေဘရဲ11တဲမှာဣသားကိုပုံစကားအဖြစ်သိခြင်းလေးကရတယ်သိသွားပြီးသားတော့သိတယ်ဆိုတာဘဇုအထဲထဲမှာသိသွားတာလို့ဆိုတယ်အာဗြဟံရဲ့အထဲထဲတကယ်တော့အာဗြဟံစီကဖျားပါကိုရသွားတယ်ဣဇက်အဖြစ်အသက်ရှင်တဲ့အာဗြဟံကိုရအချစ်ဆုံးအမျက်နှိုးဆုံးတန်ဖိုးထားဆုံးမတည်စီခြင်းမပြောင်းမသွားစီခြင်းဖျားပေးထားတယ်ဆိုပြီးဖျားကိုပြန်မပေးခြင်းအဲ့ဒါကိုပဲဆွေးလန်းတယ်ဖျားပေးတဲ့အရာအဲ့တော့မင်းဒီသားထက်ဘာအရေးကြီးလဲစကားကအရေးကြီးသားထက်စကားကအရေးကြီးတယ်ထင်ရှားပြတယ်အဲ့တော့ဘာကြောင့်လဲဆိုရင်ဒီသားကိုဖျားပဲပေးတယ်ဒီသားကိုပဲဖျားပြန်တောင်းကောင်းကင်အဖကအာဗြဟံကိုအတွက်သားဣဇက်ကိုပေးတယ်။ကောင်းကင်အဖကကျွန်ုပ်အတွက်သားတော်ယေရှုခရစ်တော်ကိုပဲပေးတယ်။ကောင်းကင်အဖကသားဣဇက်ကိုအချစ်ဆုံးဖြစ်တယ်လို့အာဗြဟံဟာသားဣဇက်ကိုအချစ်ဆုံးဖြစ်တယ်လို့ကျွန်ုပ်ကလည်းသားတော်ယေရှုခရစ်တော်ကိုပဲအနှစ်သက်အမျက်နှိုးဆုံးအချစ်ဆုံးဖြစ်အာဗြဟံတဲကဣဇက်ကိုဘုရားပြန်လိုခြင်းတယ်လို့ကောင်းကင်အဖပြန်လိုခြင်းတယ်လို့ကျွန်ုပ်အထဲတဲကသားတော်ယေရှုခရစ်အားဖြင့်ဆိုတဲ့ဟာကိုပဲကောင်းကင်အဖကပြန်လိုခြင်းတာဖြစ်တယ်ဒါကြောင့်အာဗြဟံစီမှာရှိတဲ့သူနွားအစီအပွားကျုံယောက်ျားမိန်းမပိုင်ဆိုင်တဲ့ဥစ္စာပစ္စည်းချက်ဣဇက်အားဖြင့်ပဲတို့ကျသူ့ရဲ့အတွင်းထဲမှာဖျားဖြစ်ပွားစေတဲ့ဣဇက်အားဖြင့်ဆိုတဲ့အရာကိုပဲဖျားလို့ကျဖြစ်ကျွန်ုပ်စီမှာရှိတဲ့အရာအားလုံးပေးလိုက်အားလုံးပေးလိုက်ဖျားမကြည့်နဲ့ဘုရားရှောလမုန်တခြင်းရှောလမုန်တခြင်းနောက်ဆုံးအခန်းထဲမှာပါတယ်လူဟာတဲ့ကိုယ်အိမ်မှာရှိတဲ့အရာအားလုံးကိုတဲ့မြစ်တာအတွက်ပေးတယ်ဆိုလို့ရှိရင်မထီမဲ့ပြင်ကျူတာဆိုလိုချင်တာကကျွန်ုပ်ကိုဖျားချစ်တဲ့အတွက်ဖျားချစ်တဲ့အတွက်ကျွန်ုပ်လည်းဖျားကိုကျွန်ုပ်ကိုချစ်တဲ့ဖျားကိုချစ်ပြီးတော့ကျွန်ုပ်အိမ်မှာရှိတဲ့ဥစ္စာပစ္စည်းသားသမီးအကုန်လုံးကိုပေးလိုက်အောင်အဲ့ဒါဘုရားကိုမထီမဲ့မြင်ပြတာပဲဘုရားကိုပေးတဲ့ရည်ရွယ်ချက်တော့ကောင်းလားကောင်းတာပေါ့ချစ်လို့ပေးတာဘုရားကိုချစ်ပြီးတော့ကိုယ့်ရဲ့ဆေဘုတ်တဖို့မပါဘူးနော်ဆေဘုတ်တဖို့တော့ပြောတာမဟုတ်ဘူးရှိတဲ့ဟာဥစ္စာစည်းစိမ်ခွေငွေဘန်းနာပိုင်ဆိုင်တဲ့အရာအားလုံးကိုပေး
အဲ့ဒီလိုပြီးရင်ဘုရားကိုမထီမဲ့မြင်ပြုတာစော်ကားတာဒါဆိုရင်ကျွန်တော်တို့ဆေဖို့တစ်ခုပေးပြီးကျေနပ်ရင်ဘုရားကိုပြဿနာရှာနေတာမဖြစ်တော့ဘူးဟုတ်တယ်မလားအဲ့ဒါဆေဖို့တစ်ခုပေးတာမားတာမန်တာတော့ဆရာမတွေရှင်းလိုက်မယ်ကျွန်တော်မရှင်းဘူးအဓိကဘာလဲဆိုလို့ရှိရင်ကြည်ကိုယ်စီကဟာအားလုံးကိုဘုရားရသွားရင်လည်းမကျေနပ်ဘူးကိုယ့်ကိုယ်ပဲဘုရားရချင်တာလိုချင်တာအိဇက်ကိုလိုချင်တာရအ sorry အာဗရန်ကိုလိုချင်တာရချင်တာကြည်ဟုတ်ကဲ့ပါလို့သဘောတူဝန်ခံအသက်ရှင်တဲ့အာဗရဟံကိုဘုရားလိုချင်တာဒါကြောင့်စပြီးခေါ်ထုတ်ကလေးကဘုရားကတဆင့်ပြီးတဆင့်တဆင့်ပြီးတဆင့်တင်ပြီးတင်ပြီးတင်ပြီးနေတာတကယ်တော့အာဗရဟံကျွန်တော်တို့အသာဟိုဆရာတွေကပြောလို့လေဟိုဗာလဲယုံကြည်ခြင်းဖခင်ဘာညာလျှောက်ပြောတာအာဗြဟံကဘာမှမယုံမင်းသားရမယ်နော်ဆိုရဲမယုံဒီရွေကြီးဘလို့လို့ရမှာလဲသူစာရဆိုရည်တောင်းရည်သေးတယ်ဟုတ်တယ်ဟုတ်လားရည်တောင်းရည်သေးတယ်ဒါကျန်းစာကိုပေးဖတ်တာမဟုတ်ဘူးနော်အာဗြဟံမင်းကျန်းစာဖတ်ကြည့်လိုက်ကျန်းစာထဲမှာဘုရားတက်နိုင်နေဆိုတာပါတယ်နော်အဲ့ကျန်းစာအတိုင်းမင်းဖြစ်မယ်လို့ပြောတာမဟုတ်ဘူးကောင်းကင်တပံနေကိုယ်တိုင်းအိမ်ရှိလာပြီးတော့သူ့အိမ်တော်စားသွားသေးတယ်လေတေချာပြောခဲ့တာလေဒါတော့ယုံတာမဟုတ်ဘူးဒါပေမဲ့ဆရာတွေကတော့ယုံကြည်ခြင်းဖခင်ဆိုတော့ကျွန်တော်တို့လည်းရောပြီးဟုတ်ကဲ့လို့ရတာအဲ့တော့အခုအဲ့ဒါကြောင့်တဆင်ပြီးတဆင်တင်ရင်တင်ရင်တင်ရင်နဲ့အဲ့ဒါသူကအာဗြဟံရဲ့အကျင့်တစ်ခုကကောင်းတော့သိလားရောက်တဲ့နေရာတိုင်းမှာယစ်ပလင်တီရောက်တဲ့နေရာတိုင်းမှာယစ်ပလင်တီယစ်ပလင်တီရဲ့အရာကအလစ်အထအကျင့်ဖြစ်သွားတော့အဲ့ဒီအကျင့်ကအခုတားဤဆက်ကိုပူဇော်ဖို့ရစ်ပလင်တရမယ်ဆိုလို့ရှိရင်လည်းသူ့အတွက်ကတစ်ချိန်ပြီးတစ်ချိန်တစ်နှစ်ပြီးတစ်နှစ်ဟုတ်တယ်မလားအချိန်ပေါင်းများစွာနှစ်ပေါင်းများစွာအဲ့ဒီရစ်ပလင်တင်တဲ့အားဖြင့်ရစ်ပလင်ရောက်တဲ့အရာတိုင်းမှာရစ်ပူဇော်ခြင်းအားဖြင့်တင်ယူခဲ့တင်ယူခဲ့ဖြတ်သန်းစီခဲ့တဲ့အရာကြောင့်အခုတားဖို့တောင်းတဲ့အချိန်ကျတော့အသင့်ဖြစ်သွားအာမင်ဒါကြောင့်နှုတ်ကပတ်တော်ကိုဘုရားခုအထဲထဲမှာထည့်ထိုင်တခါတည်းတပိတ်တည်းမင်းယေရှုခရစ်တော်ကိုယပြီနော်အခုချက်ချင်းမင်းဟိုကဖြစ်ရမယ်ဒီကဖြစ်ရမယ်မဟုတ်ဘူးကိုကိုဖျားတိတယ်ကိုနိုင်မဲ့ဝင်ကိုဖျားတိတယ်ဒါကြောင့်ခံနိုင်မိအကြောင်းဆိုတဲ့စကားလုံးပါတယ်ဟုတ်တယ်မလားအဲ့တိကောတဆစ်စုံစမ်းနောက်ဆက်ချင်းနေတယ်မှာအဲ့တော့ခံနိုင်မိအကြောင်းဖျက်ပြောက်ရလမ်းဆိုဖျားနှုတ်တာပေးပြီးသားတဆင်ပြီးတဆင်တင်ပေးတင်ပေးနေဒါကြောင့်နှုတ်ကပတ်တော်ဖြစ်တဲ့ယေရှုခရစ်တော်အဲ့တော့ပညတ်တိချမ်းအနာဂတ်တိချမ်းတွေကိုငါဖြတ်ဖို့လာတာမဟုတ်ပြည့်စုံဖို့လာတယ်ဆိုတော့ယေရှုခရစ်တော်ရဲ့စာရိတအရေးအချင်းတွေခရစ်တော်ကဲ့သို့ဖြစ်ပြီးတော့မြေကြီးပေါ်မှာဖခင်ဘုံတင်ရှာတဲ့နာမတော်သေဆောင်တဲ့လူမျိုးတကာကောင်းကြီးဖြစ်စီတဲ့သူဖြစ်ဖို့ကျွန်ုပ်ရဲ့အထင်းမှာဖခင်ကအဲ့ဒီနှုတ်ကပတ်တော်စေဖြစ်တဲ့ခရစ်တော်ကိုအရင်ထည့်ပြီးတော့ကျွန်ုပ်ကိုအရင်ဆုံးတွင်တင်ပြုပြင်ပြောင်းလဲစေပြီးလူမျိုးတကာကိုလည်းဖခင်ရဲ့ကောင်းမြတ်ခြင်းကိုခံစားစီတာဖြစ်တယ်။ဒါကြောင့်ကျွန်ုပ်ဟာမြေကြီးပေါ်မှာဖျားစိတ်ချရတော့ဖျားလူစစ်ဖြစ်တယ်အာမင်အားလုံးဖျားရှင်ကောင်းကြီးရှိပါစေ